ခုနအဲ့မှာဟိုဟာ creamer ကိုအရင်ဖြောလိုက်ပြီလား creamer လေးခိုင်းတော့နေကြခွက်တော့ပဲဖန်ခွက်လေးနဲ့ဖြောအဲ့ကြောင့်တော့အဲ့ဒါမှမရဘူးငါတို့ခိုင်းလေးနဲ့ဖန်ခွက်ရှိတယ်အကြည့်လေးတကန်ကန်လေးလက်ကိုင်ခိုင်းလေးနဲ့အဲ့ဒီမှာတော့မပဲမတော့ပါဘူးရှိတယ်နည်းသေးတာအဲ့ပဲသေးတာရှိတယ်ပေါ့ဟိုအကြည့်လားမရတယ်လေအေးအကြည့်အဲ့ဒီအားလုံးပဲမင်္ဂလာပါလို့ဦးနိုင်စာတလိုက်အင်လေးမှာနှုတ်ခွန်းဆက်ပါတယ်အဲ့ဆိုတော့ဘာမှမျိုးအကြည့်တုံးရှိတယ်များတယ်ပေါ်မှာဟုတ်နော်ပေါ်မှာအများကြီးမအောင်ဟောဒီတော့ပေါ်တဲ့ခန်းနဲ့ပြီးထားတာခိုင်းအဲ့ဒီမှာပဲဟောပြောထားတယ်ခရီးမှာသုံးလို့မနေ့ကတင်းနေတယ်မှာကုန်ရှိတယ်ခရီးမှာသုံးဆိုရင်ဒါတူတော့တော့ပဲ1ပဲဆက်ပြကြည့်အားလုံးတက်လာကြပါ comment တွေမတက်ဘူးเนาะ comment မတက်တာလားဇင်ရောတဲ့မင်္ဂလာပါတက်လာပြီအသေးလေးတွေပေးပါအသေးလေးတွေနှစ်ယောက်လုံးသတိရတယ်တဲ့ယုခိထွေးရယုခိတက်စင်းဟုတ်တယ်စေးသတိရပါတယ်那表达一下哩，我讲嘛，哎，我咋表达的？你这位听表达没？我这啊，我这，努这，努为明啦吧？努为努，谁为呢？ရေးရမှာအဲ့ဒါလည်းရေးရမှာဟုတ်ပါနေရာလုံးကို love ဆိုစင် April ဆိုရင်နန္ဒာအောင်နဲ့ဦးနိုင်မေဒီကချစ်စရာလေးကျေးဇူးပြောရပါဟိကြီးပြလိုက်လေဝတ်မောမင်္ဂလာပါဟန်ဒီဒါလီစမ်းယူမင်္ဂလာပါအောင်ပြွေကိုအောင်ပြွေပေါ်ပါတယ်တင်းထွေးမင်္ဂလာပါကိုအောင်ပြွေပေါ်ပါတယ်လိုက်ကရှာရီလုပ်ပေးတာပြီးရင်ဖုန်းပေလေးအပျော်လေးတွေပဲဖောက်ကြမယ်အသေးလေးတွေပေးတာကျေးဇူးအများကြီးတင်ပါတယ်နော်အသေးလေးတွေပေးတဲ့လက်ကလေးတွေလိုက်ကလေးပေးတဲ့လက်ကလေးတွေကြည့်ပေးတဲ့မျက်လုံးလေးတွေနော်အားလုံးပို့ပြီးတော့လှကြပါစေနော်ပို့ပြီးတော့ကျမ်းမာကြပါစေပို့ပြီးတော့မှနော်ဦးနိုင်ပြောနေကြအတိုင်းပဲနှိမ့်နေတဲ့လက်ကလေးတွေလက်ညှိုးညွှန်ရေးဖြစ်ပြီးတော့မှနော်ရွှေဒေါ်လာတွေတော့လက်မလဲအောင်ကန်ရတဲ့လက်ကလေးဖြစ်ပါစေလို့ဆုတောင်းပြတာပို့တာပါတယ်စီစီမိုးကြီးမင်္ဂလာပါစောင်းရုံးငယ်မင်္ဂလာပါရွှေထွန်းနဲ့မင်္ဂလာပါဦးနိုင်တို့ရဲ့ဦးနိုင်ရဲ့ page မှာပဲဖြစ်ဖြစ်ဦးနိုင်မေဒီ page မှာပဲဖြစ်ဖြစ်နော်အခုချိန်မှာအရင်လေးရတယ်ပေါ့နော်အခုချိန်ထိပေါ့ဂျပန်နဲ့ထိုင်းပစ္စည်းကလွယ်ရင်နော်အခြားပစ္စည်းတွေတင်ဆက်ပေးတာကကျတော့အခြားစားတော့ကုန်လုပ်ငန်းတွေကဦးနိုင်ကို review လုပ်ခိုင်းတာလေးတင်ဆက်ပေးခြင်းဖြစ်ပါတယ်ဦးနိုင်ရဲ့လက်နဲ့တော့ကိုယ်တိုင်ချက်ပြီးတော့ဟင်းချက်ပြီးတော့ရောင်းတဲ့နော်ဟိုဟာတွေမရှိသေးပါဘူးလို့နော်အဲ့ဒါလေးလည်းပြောပြချင်ပါတယ်အဲ့တော့ဦးနိုင်ကိုဖုန်းဆက်ပြီးတော့မေးကြတယ်ပေါ့နော်ဟိုဟင်းစားခြင်းနဲ့ဒီဟင်းစားခြင်းနဲ့ဦးနိုင်နာမည်နဲ့တူတို့ဦးနိုင်အောင်းမေးပြီးတော့ဝယ်နေတဲ့လူတွေကဝယ်တာအားပေးတာကောင်းပါတယ်ဒါပေမဲ့ဦးနိုင်ချက်ရောက်တာတော့မဟုတ်ပါဘူးဆိုတော့ဒီနေ့ကပြောပြချင်ပါတယ်နော်ဦးနိုင်ဟိုနေ့ကတော့3-4ဦးလောက်လာမေးကြပါတယ်နော်ဒီဟိုဟာလေးကိုပေါ့ဟင်းချက်ရောက်နေတင်ပြီးတော့လေနော်ဦးနိုင် page မှာစရရတဲ့အခုချိန်ဒီဟင်းချက်ရောက်တာမရှိသေးပါဘူးနော်ဂျလီနာမင်္ဂလာပါခင်မြင့်တေးတဲ့ share ပေးထားပါတယ် public နဲ့ share ပေးပါနော်ဒီမှာလေးအောင်ကျွေးမင်္ဂလာပါအဲ့တော့ဂျပန်နဲ့အခုလက်ရှိတော့ဟိုတနေ့ပြီးခဲ့တဲ့2ရက်လောက်ကဦးနိုင်တို့မှားထားတဲ့နော်ဂျပန်ပစ္စည်းလက်ကျန်လေးတွေထပ်ဝင်လာတာရှိတယ်
အဲ့ဒါလေးတွေလည်းနည်းပါပြောပြပေးချင်ပါတယ်စောင်းရုံးငယ်မင်္ဂလာပါတဲ့ဘီလီဘူးတဲ့မင်္ဂလာပါအဲ့တော့ဒါဒီဥစ္စာဒီအခုဘယ်နှမျိုးထွက်မှာလဲအော်မဟုတ်ကျုပ်ကကြတော့ပြပြမယ်လေးလေးပါလေလို့အဲ့တော့သူကအားကိုးရမယ်အဲ့တော့ဒီဟာဆိုလို့ရှိရင်အဲ့တော့မဟုတ်ကျုပ်ထဲမှာဆိုလို့ရှိရင်ဒီကောင်လေးနော်ဒီကောင်လေးတွေရှိမယ်ဒီကောင်လေးကတော့အထဲမှာဘယ်လိုမျိုးလဲဆိုတဲ့အခါကျတော့အစုံပါတာပေါ့အဲ့ဒါလေးကိုလည်းဖွင့်ပြချင်ပါတယ်နော်စားရတဲ့ဒီတစ်ခါလေးသိအောင်လို့ဂျပန်ကပြန်လာတဲ့လူတော်တော်များများအခုနပြောနေကြတယ်မယ်ဂျပန်ကပြန်လာတဲ့လူတော်တော်များများဒီမုတ်ကလေးတွေနော်မုတ်ဂျိုးအကျွတ်ကျော်လေးပေါ့အဲ့ဒါမျိုးလေးတည်လာကြတယ်နော်ဦးနိုင်တို့မြန်မာပါဇက်နဲ့ဆိုရင်လည်းဒါထိထိမိမိနဲ့စားလို့ကောင်းတယ်ပေါ့နော်အဲ့ဒါလေးတော့ဖောက်ပြတယ်ဖောက်ပြအဲ့ဒါလေးပကံထဲမှာထည့်ပြမယ်နော်အဲ့ဒါလေးဘယ်လိုမျိုးလဲအရသာလေးရှိလဲဆိုတော့ပြောပြပါမယ်အဲ့တော့အားပေးနေတဲ့နော်မြန်မာတတိလုံးမြန်မာပြည်တနက်တလျားမှာရှိတဲ့ဦးနိုင်စားလိုက်ချက်သူများနော်အရန်ကျေးဇူးတင်ပါတယ်ဒါမျိုးလေးထုတ်လေးပါမယ်နော်ဒါအဲ့တော့ဈေးတော့ဘယ်လောက်ကြီးอ่ะတောင်းလေးတာနော်ဒီတပါကင်ကိုဦးနိုင်တို့14000ကျပ်နဲ့ဖြတ်ပြီးပေးပါတယ်နော်14000ကျပ်ဖြစ်ပါတယ်အဲ့တော့ဒါလေးတစ်ထုပ်ကိုဦးနိုင်တို့ဖောက်လိုက်မယ်ဆိုရင်ဒီမှာဆက်လေးတော့ဒီမှာ14တော့ပါနော်အပြင်းပြေစားလို့လည်းရတယ်ဒါမျိုးလေးတွေပေါ့နော်ဒါစားဘူးတဲ့လူတွေဆိုတော့သိပါတယ်နော်အဲ့ဒါလေးတွေအရသာအမျိုးမျိုးပါတယ်ပေါ့နော်ဦးနိုင်တို့မြေပဲနဲ့ပါတယ်နော်အစံလေးတွေကိုအပြားလေးလောက်ထားတဲ့ပုံစံလေးတွေနော်ဒါမျိုးလေးတွေပါတယ်နော်လို့ရှိရင်မြေပဲငါအထုပ်တိုင်းမှာငါချမပါဘူးနော်အထောက်กว่าတယ်အထုပ်ပေါ်မူတည်ပြီးဒီဒီဇိုင်းကပဲရတော့ဖောက်ပြီနော်ဒီအိတ်ပေါ်မူတည်တယ်အိတ်မှာကအိမ်မှာမပါဘူးတပြေးလေးမပါဘူးအိတ်မှာပြထားတဲ့အတိုင်းဒီလိုအိတ်မှာပြထားတဲ့အပိုင်းနော်အထက်မှာပါဝင်ပစ္စည်းလေးတွေအိတ်မှာပြထားတဲ့အတိုင်းပါပါတယ်ဒီမျိုးလေးမမိုးရေမင်္ဂလာပါမာကြီးရေမင်္ဂလာပါเนาะအဲ့ဒါမျိုးလေးဒါဆိုရင်ဒါငါ6လေးပါပါတဲ့ပုံစံမျိုးပေါ့เนาะဟုတ်တော့ပါဒါဆူရှီပုံလေးလည်းပါเนาะအခုဒါမျိုးလေးဆိုရင်ဒါလေးကဟိုနိုင်တော့ဆူရှီပုံလေးလည်းပါလာတယ်เนาะဆူရှီပုံလေးတွေပါတယ်နောက်မြေပဲလေးကိုပဲသူကမြေပဲလေးကိုပဲဟိုနိုင်တော့ဂျုံနဲ့ကတ်ပြီးတော့လုပ်ထားတဲ့အပြင်မှာသူကရင်းညှိလေးပါကတ်ထားတယ်ခိုင်စင်ကဖုန်းနံပါတ်ပေးထားပါနဲ့မသိမျိုးပပတဲ့ညီမလေးဦးနိုင်တို့ဂျပန်နဲ့ထိုင်းနိုင်ငံပစ္စည်းလေးတွေရောင်းပေးတာပါဦးနိုင် page ဆိုဦးနိုင် page ဒီ page အတူတူပါပဲเนาะအဲ့တော့ဒီမှာပါတာဆိုလို့ရှိရင်မြေပဲလေးကိုအခြေခံထားပါမယ်စံအမှုတ်လေးနဲ့လှုပ်ထားတာပါမယ်เนาะဒါလေးတွေဆူရှီပုံလေးတွေပါမယ်เนาะနောက်မြေပဲလေးကိုမှဒါမျိုးဦးနိုင်တို့ဝါဆာဘီပုံစံအရသာလေးပါမယ်ပေါ့အဲ့ဒါလေးတွေကဦးနိုင်တို့အထုပ်ကတစ်ထုပ်ကိုဘယ်လောက်ပါလား14ထုပ်ပါတယ်เนาะဒါမျိုး14ထုပ်ပါတယ်အဲ့ဒါကို14000ကျန်တဲ့ဦးနိုင်တို့ဖြတ်ပြီးပေးပါတယ်လို့အဲ့ဒါလိုချင်တဲ့လူတွေ CB မှာเนาะ screenshot ရိုက်ပြီးတော့လာဖို့ပြပါမျိုးလေးအားရပါဦးကျွတ်ရွာနေရတော့ပါအဲ့မျိုးပေါ့နော်အဲ့လိုချိန်မှာ coffee လေးနဲ့ပဲတောက်တော့အေးလေးနဲ့ပဲတောက်တော့အရင်မဲ့နောက်ပြီးတော့နောက်တစ်ခုပြမယ်ဆိုရင်နောက်တစ်ခုကမြေပဲတက်တဲ့သူတွေဆိုရင်ဒါလေးအဆင်ပြေတယ်ဒါ6ပါဒါလေးဆို6ပါမြေပဲတက်တဲ့လူတွေဆိုရင်အဆင်ပြေတယ်နော်မြေပဲရဲ့ဦးနိုင်တို့စံမှုတ်ရပေါ့အဲ့ဒါလည်းဒီလိုပုံစံလေးထဲမှာလုပ်ထားတာဒါ6000ကျပ်ဖြစ်ပါတယ်เนาะမြေပဲပါဝင်တယ်အဲ့မြေပဲတက်တဲ့တော်များဆိုရင်တော့တက်မှာဖြစ်ပါတယ်ဒါကြတော့ဟုတ်ပါဒါကြတော့လည်းတို့အဲ့ဒီမျိုးသမီးတောင်မျိုးပုံစံမျိုးပဲအဲ့ဒါကို9ဦးရတာနဲ့เนาะဒါလည်း6000ကျပ်ပဲဖြစ်ပါတယ်ဒါ9ဦးရတာเนาะမတ်ပေါ်ရဲညီမလေးမတ်ပေါ်ပါတယ်ဒါပေမဲ့ share မပေါ်ရဲတွေရှိတယ်ကိုအောင်ဝင်းကဦးနိုင်ရဲ့အခြားတစ်လိုက်အစားတစ်လိုက်လားအခြားတစ်လိုက်အဲ့တော့ပြီးလို့ရှိရင်ဖုန်းပေလေးမဲဖောက်ပေးပါမယ်အဲ့တော့ဦးနိုင်အခု live sale လေးကို like and share လေးလုပ်ပေးပါပြုံးလိုက်ပါတော့အဲ့မှာဒီမျိုးဆိုမြေပဲစိတ်စိမ်လေးပေါ့မြေပဲစိတ်စိမ်လေးရတာလေးဟုတ်ဒီကွာမြေပဲတက်လို့လားနော်ဒါလည်း6000ကျပ်ပဲဖြစ်ပါလေနော်ပြောချင်ဒါ
ပြောလို့ ပြောတယ်ငါ့ တော့ပြောတယ်ငါ့ကိုတစ်ခါပါမယ်ငါ့ကိုနော်ငါ့ကိုနဲ့အကျိုးကြော်အရသာလေးနဲ့ပေါင်းဆက်တာဖြစ်ပါတယ်သူကလည်းထပ်မှပြောလို့ဖြစ်ပါတယ်ပြီးလို့ရှိရင်ဒါကကြတော့အရသာ၃မျိုးနော်ပဇော်အရသာလေးမှာပဇော်အရသာလေးမှာသူကလည်းတော့ရင်းကြီးလေးတွေပါမယ်နော်ဒီမှာ၃မျိုးပဇော်အခြေခံထားရရနော်ဒါပါ ပါ ဒါ1000ဖြစ်ပါတယ်နော်ဒီက1000ဒါ1000ကျဖြစ်ပါတယ်နော်အဲ့တော့ဒီထဲကပဲမေးခွန်းလေးမေးသွားလိုက်မယ်နော်ပြီးလို့ရှိရင်ဖုန်းပြီးပဲဖောက်လို့ရှိရင်မေးခွန်းလေးမေးသွားမယ်ညူပပတစ်သီး6ပါကောင်းတယ်တစ်သီး6ပဲဗျာ ဟုတ်ဒီဆောက်လေးပါတယ် ဟမ်ဒါဆိုတော့ ငါ့ မှုရငါ့ပြန်မှုရဒါဆိုတော့ငါ့ရတာမိုက်နော်အကြောင်းတော့ရှင်းတော့ငိမ့်ကြမွေးနေ့ရက်မှာတဲ့ကတ်တူးကျင်လိုက်ဒါပဲကတ်တူးပါစေတော့ငိမ့်ကြမရေ Happy birthday ပါမွေးနေ့မှာစပြီးပျော်ရွှင်ချမ်းမြေ့ပါစေလို့နော်အလိုဆန္ဒပြည့်ပါစေမမိုးရေဦးနိုင်မင်္ဂလာပါတဲ့ချွားရသပါဦးဒါလေးချိုးကြည့်လိုက်နော်ငါတို့ ကျိုးကြော်ရလာတယ် ငါတို့ရတာလည်းပါတယ်ထိမိတယ်ပြီးတော့အချုံငံလေးကကွက်တီပဲနော်အချုံငံလုံးကကွက်တီပဲဟိုချိုရဲတွတ်တွတ်ကြီးနဲ့နိုင်နိုင်မဟုတ်နော်အချုံငံလေးကကွက်တီပဲသူ့ဘေးမှာစားဖို့ထိုင်ခိုင်းတာအချုံငံလေးကကွက်တီပဲနော်ဘယ်မှာလဲ စားလို့ရတယ်လေ ညင်းပြူမင်္ဂလာပါတောသူလေးမင်္ဂလာပါ ဒါပြောပြီးလား ပြောပြီဒါလေးတော့မိုက်တာပဲ ဒါနဲ့ကျိုးကြော်ပိုင်း တော့ဂျပန်နိုင်ငံရဲ့ဖြစ်တဲ့ကူပဲနော်အဲ့ဒါလေးပြီးပြတော့မယ် ဒီမှာဒါလေးဖောက်ပြီး အဲ့တော့အားလုံးဘယ်နှမျိုးရလဲဆိုလို့ရှိရင်ဂျိုးတော်နဲ့ပတ်သက်တာဆိုလို့ရှိရင် ဒီပြော မမှုရဟိုင်းမမှုရဂျပန်ပစ္စည်းတွေအသက်ထက်ရောက်တယ်နော်ဂျိုးတော်တွေပါကားကြီးဟယ်လိုလိုက်နော်ကေဇင်လက်ဟယ်လိုမတိလားဟုတ်ကဲ့ဒဇိန်တွေပါဒဇိန်တစ်ယောက်လည်းနာမည်ဟာနာမည်ကညီမလေးရဲ့နာမည်ကလေ upside down ဖြစ်နေ ဟုတ် တယ် တယ်သူစိတ်တဲ့ရ နော်ဒဇိန်တစ်ယောက်ရေးမင်္ဂလာပါဒဇိန်တစ်ယောက်မဟုတ်တော့ပါဦးနိုင်နေရန်ခင်ပါပါ ဒါလေးပြန်ဟုတ်တယ်ဒါလေးစားတော့ တော့ဆိုလက်ထက်မှာတမျိုးနော်တစ်မျိုးနှစ်မျိုး တော့ သုံးမျိုးနော်အမျိုးတွေသုံးမျိုးပါတယ်နော်ဒါပေမဲ့ तू ကပဇွန်အရသာကိုအခြေခံထားတယ်နော်အဲ့ဒါနဲ့ဒီဂျိုးကြော်လေးစိုက်တဲ့နေရာနော်ဟယ်လိုနိုင်ပါပြီနောက်တော့မှာ page မှာနိုင်တို့ access ရိုက်ပြီးတော့လည်းပို့ထားပြီးလို့ရပါတယ်နော်လို့ရှင်ဒါလေးတွေကတော့ဒါလေးတွေကကြတော့စီးကျိုသမားများအတွက်နော် April Sway thank you ပါ Bailey Bo thank you အမန်နဲ့မင်္ဂလာပါနော်မမိုးလွေမင်္ဂလာပါညီမလေးတွေနော်တဲလေးတွေပေးပါတဲလေးတွေပေးပါတဲလေးတွေရက်သွားပြီတဲလေးမရှိတော့မချစ်တော့နဲ့ဖြစ်နေဒါလေးကစီးရုံမုတ်ကလေးတွေနော်တဲလေးတွေနော်စီးရုံမုတ်ကလေးတွေဒါ3000နော်တစ်ထုပ်ကို3000ဂျပန်စီးရုံမုတ်ကလေးတွေ ဒါကိုပြေးတာကဲ နော်ကိုကီးလေးဒါကိုကီးလေးတွေနော်ဂျပန်စီးရုံမုတ်လေးနော်တစ်ထုပ်ကို3000မှာအသေးလေးပြန်ပြီးတာကျိုးပြဲတင်ပါတယ်အသေးတောင်းတော့အသေးပြီးတယ်နော်အသေးပြန်ပြီးမယ်အသေးပြီးမယ်ညချစ်ပါတယ်ဘုရားရှင်ဒါလေးကကိတ်လေးတွေနော်ကိတ်စားခြင်းပြီးတော့မှနိုင်တို့ဒီစီးကျိုနော်သွေးကျိုရှိတယ်လူများကိတ်မစားရလူများဒါကိတ်လေးတွေနော်ဒါလေးတွေကတစ်ခုကို3000ကျပ်ဖြစ်ပါတယ်ဂျပန်ကိတ်မုတ်ကလေးဖြစ်ပါတယ်3000ကျပ်ဖြစ်ပါတယ်နော်စပါးရတာလေဒီအောင်ကျတော့ almond နဲ့နော် almond နဲ့ chocolate မှာ almond ဒီကောင်က almond နဲ့ chocolate ရှိတယ်ပြီးလို့ရှိရင်ဒါပါတယ်ဒါပါကြီး ဘာတဲ့ ဟုတ်တယ်နော်ဒါထော့ပတ်နော်ထော့ပတ်ရနော်ဒီပါလေဘာဒါ cheese ရတာ ဟုတ်လား cheese ရတာ ဟုတ်ကဲ့ အာမိုးလေးတွေပါအာစီးကြုံမုတ်လေးတွေအာမိုးလေးရှိပါတယ်ဟောဟိုမလေးဒါလေးဟော brownie cake ကြတော့ဒီမျိုးလေးနော်စားတော့အောင်စားလေပါလေးချက်ဆွဲကြည့်ဟော
没事，看看的。မဝင်းမင်္ဂလာပါဒီမျိုးလေးနော်ညောင်လုံးကြောတယ်တဲ့ကျုံးမဲ့တယ်မှာလေဦးနိုင်ဘယ်ဟာယူ1000လေးတော့ဗျမဟုတ်1000လေးတော့မဟုတ်ဘယ်ဟာယူမဟုတ်စောစောအစုံပါ1000လေးတော့လေနောက်6000လည်းရှိတယ် ဒီနေ့မျိုးက6တာ စုစုကတသားမီမီတဲ့ဖေဖေမေမေကပို့ချောတယ်သူတို့ငယ်သေးလို့ဖြစ်ပါလိမ့်မယ်သူတို့လည်းချောကြပါတယ်ဒါပေမဲ့ဦးနိုင်ရဲ့အလှယူတော့သူတို့မမီကြဘူးပေါ့လေချောတယ်တော့ ဒါလည်းကောင်းတယ် ဟုတ် ဒါလည်းကောင်းစားကြည့်ဒီကနှစ်မျိုးနားတယ်ထက်စား ဟုတ်လားမွေးတယ်ကောင်းတယ်အိုးရှိ စစ်ကြည့်တယ် ဈေးတော့ကြီးတယ်တင်းလေးသုံးတာဒါတွေကတန်တယ်နော်ဒါလေးက3000ပဲဝယ်တဲ့ဈေးနဲ့ရောင်းတဲ့ဈေးကအယိုယိုအပပဝယ်တဲ့လူကအပပဖြစ်သွားတယ်မစားဗါလေခင်ပြေဆိုတာဦးနိုင်ရေးတဲ့အင်ဂျီစင်လူလေးတဲ့ဦးနိုင်တို့ anniversary ပေါ့ဦးပြန်ရောက်တော့မယ် 31st ဆို anniversary တော့တန်ငယ်ချင်းတွေလက်ဆောင်ပေးတာနော်မျိုးပြောမှအေးတူးနေတယ်မှာလေအဲ့တော့ဒါလေးကတိပြီးသွားပြီနော်စီချိုမုတ်ကလေးလည်းရှိတယ်ဘိုင်းထောက် စီရုပ်ကူပြီးလေပြ နော်စီချိုပူပြီး 3တာမယ် ကျော်ဆောင်တော့မဖြစ်ပါဘူးအဲ့ပါကြည့် မပကံလေးချက်တာ ဒါမျိုးတစ်ခုစနေစီယိုကိုကြီးစင်ကြီးဝါဦးနိုင်ရေးဟေးဒီကောင်းလားနော်ဒီမဲလေး 3တာမနေ့ချက်ပါဒါတော့များတယ်ဒီ3တာတန်တယ် ဒီချက်မစားလို့မပြမှာတော့ စားလိုက် ဒါ3000နော်ဒါ3000ပါပါတယ်အဲ့တော့စီဂျူဆိုတာကတော့စီဂျူရှိတဲ့လူတွေအရန်စီဂျူတက်တဲ့လူတွေကဘာဖြစ်လဲဆိုလို့ရှိရင်သူတို့ကအစားအသောက်ကိုစင်းရကြတယ်စင်းရကြတယ်ဖြစ်တဲ့ကြောင့်မို့အစားစားဖို့တော့ကိုစင်းရတယ်ပြောတာနော်ဒါပတ်စံမရှိလို့စင်းရတယ်ပြောတာပေါ့အစားအသောက်ကိုစားကျင်အောင်မစားအောင်အဲ့တော့ဒါမျိုးလေးတွေရှိတဲ့ခါမှာတို့ဒါထိထိမိမိနဲ့စားရတယ်ပြီးလို့ရှိရင်သူတို့ယောဂကိုလည်းပို့ပြီးတော့မတိုးစေတဲ့အတွက်သူတို့လည်းအဆင်ပြေတယ်ဒါကြောင့်မို့ဒီအားလေးတွေစားသုံးကျင်တယ်ဆိုလို့ရှိရင်တော့ဒါလေးတွေရောက်နေပါပြီလို့စီဂျိုဘုတ်ကလေးတွေနော်အဲ့ဒါလေးတွေတွေ့တယ် စီချိုဆိုတာဂျပန်မှာဒါမျိုးအသိမှတ်ပြီးခါမှာစီချိုပတ်သက်လို့စားလို့ရတယ် မဲကျအတံပြားဘူး ဟုတ်ကဲ့ ဘယ်မှာကြာမှာမပြော စီချိုမုတ်ဆိုတာလေဂျပန်မှာဒီလိုပုံလေးနဲ့အသိမှတ်ပြုထားတာမှာစီချိုတမားကြီးစားလို့ရတာ လို့ပြော ဒီမှာဒီလိုပုံလေး ဖိချက်ပေါ့ အဲ့ဒီမှာဟုတ်တယ် ဟုတ် ဟုတ်တယ်ဒါမျိုးလေကိတ်တိုင်းမှာစီချိုတမားကြီးစားလို့ရဒါပေမဲ့ဒီပုံပါမှာတဲ့ဒီလိုပုံလေးတွေ့လားမသိ အောက်ကဒီလိုပေါ့လေအဲ့မှာလေးမော်ရောင်ဘေးရပုံလေးအဲ့ကိတ်အဲ့မျိုးမုတ်တယ်မှာတဲ့အဲ့လိုမျိုးဂျပန်မုတ်တယ်မှာအဲ့ဘေးရဟာလေးတွေပါတယ်ဆိုရှင်တဲ့စီဂျိုမုတ်လေးတွေပေါ့နော် စီချိုတမားကြီးစားလို့ရဆိုတာသိကြတယ် စွစွရေဂျပန်ထမင်းကြောင်မုတ်ကလေးတွေကလေ1400ရှိတယ်6000ရှိတယ်2မျိုးပဲတော့သိလို့ပါ ဟုတ်တယ် 1400နဲ့6000ရဟမ် 1000ရယ် 1000ရှိပြီနော် 1000က1000 1400လို့ရှင်ဒါက 1000 1000နော်နောက်ပြရအောင် ဟုတ်လားဒီမှာလည်းကြားလိုက်နော် ပြီးလို့ရှင်ဒါကသုံးလို့ လို့ဒါ1000ဒါလား ဟုတ်တယ်ထောက်ပါ ဒါ6000ဒီဘက်1000လားဒီဘက်1000ပါလေ ထောက်တော့လေတော့1000ပါ ဒါ ဒီက ဟောဒါ1000ဒါ1000 တော့1000ပေါင်းလေးရ ဒါ6000ဒါပစုံ sorry 9ဦးရတာနော်9ဦးရတာပြည့်စည်တာပစုံပေါ့ဒါမြေပဲရတာဒါပစုံအခြေခံထားပြီးတော့မှရတာ3မျိုးပါနော်ဒါ1000ဒါတွေက6000ဒါလေးက1400နော်1400မှာ ဒီမှာဟိုစီးချိုတယ်မျိုးပါစီးချိုပေါ့ ဒါအဲ့ပါ ပါတယ်အဲ့ပါစီးချိုစမုံဟိုပြောတာ ဟိုငါတို့လေဟိုထုတ်ကြည့်လေ ရောင်းနေကြ ဝေးတယ်လေ အင်းအင်းပါတယ် ဒီမှာတော့ အဲ့ဒါကိုကြည့်တယ် ဒီထုတ်ဆိုလို့ရှိရင်ဒါစီးရုံပို့တာကတော့ ခုနက ဒီစီးရုံပို့ဆိုရင်ဒါ9000ကျက်နော်မမှုရ1000နန်းနဲ့ဟုတ်ကဲ့မဘယ်နှထုတ်လဲ regular customer ကြီးမမှုရဒါဒီမှာဒီပုံစံလေးနော်ဒီပုံစံလေးပါတွေ့လားစီးရုံမို့နော်စီးဂျိုနော်ဒါ9000ကျက်ဖြစ်ပါလေ ဒီမှာလည်းပါတယ်နော် ကောင်းပါနော်အဲ့ဒါလေးဖတ်ထားပြီနော်ဘုသူတာပေါ့ဓမ္မပဲပုံပဲလीနော်ပြီးလို့ရှိရင်ဗာစီတူလေကျွန်တော်ပြမယ်ဒါခိုင်းလိုက်အဲဒီခဏတာတော့ ဒါစီးချိုမတာပြန်ပြီးဒီလိုမချုပ်လိုက်ရ တော်ပြီလား
စီးချိုမမသိပါဒါတော့မုတ်ထဲမှာဆိုလို့ရှိရင် စောဒီပါတယ်ကိုကြီးဒါတဲ့ ဒါပါလေ 6ထောင်အဲ့ဒါဆက်ဆက် ဒါဆိုလို့ရှိရင်ခုနကစားရတာလေးပါမယ်နော်နောက် chocolate နဲ့salty butters and ဘာလဲ camembert cheese လည်းပါတယ်စားရတာနဲ့ chocolate လည်းပါတယ်နောက် cookies ဖြစ်ပါတယ်စစ်ပါ 6ထောင် 6000ကျပ်ဖြစ်ပါတယ်ဒီကောင်လေးဆိုရင်6000ကျပ်ဖြစ်ပါတယ်ဒါ6000ကျပ်ဖြစ်ပါတယ် cookies နော် ဟုတ်တယ် တတမညညွန့်ရင်က14000ကစီးကျိုသမားစားလို့ရတာဆိုတော့နော်14000 အဲ့ဒါတော့ဒီစိမ့်မပါ ဟိုလေတော့အဓိကအချိုမပါဘူးဆိုရင်စားလို့ရမယ်ဆိုရင်ဒါအချိုမပါအစိမ့်ပဲအစိမ့်နေမြေပဲတော့ပါတယ်နော်မြေပဲ မပါဘူးဒီစိမ့်တော့ဒါဆိုရင် chocolate နဲ့မဟုတ်ပါနော် chocolate ပါမယ်ပြီးရင်ကိတ်သားမွားလေးနဲ့ဒီကောင်ဈေးနှုန်းအောက်နဲ့တော့1000နော်1000ဖြစ်ပါတယ်1000နဲ့ဘာတွေလဲဆိုမမွေရဟုတ်ပါ ဒါလေးပြတယ် 1400နဲ့ဒါမျိုးတွေလည်းမမွေရမအိတ်ကအထက်မှာမတူဘူးဒါမျိုးလေးပါမယ်နော်အထက်မှာ तू ကအရသာလေးတွေနည်းနည်းခွဲထားတယ်ဒါလေးပါမယ်ပြီးလို့ရှိရင်ဒါမျိုးလေးပါမယ်နော်အရသာလေးတွေကွဲတယ်အဲ့လေးမိုက်တယ်မမွေရအဲ့လေးယူနော်အေး နော်စောဒီ တော်ပြီဟုတ်တယ် ဟုတ်ပြန်ပါတယ် ရဒီစားတယ်မလားဒါမျိုးလေးနော်ဆိုတော့ပြောရဲ salty butter cookies နော်ဒါ salty butter cookies ပြပါတယ်ဘယ်နည်းပြတယ်လဲ တောင်းတယ်ဒါ မဟုတ်ပြောလေက တောင်းတယ်တောင်းတယ် ဘာမမလေးလုံးဝလေးနဲ့လုံးဝဥမောအရင်နေစားနေဝက်တက်လာအောင်ပဲဥမောမမလေးစားတော့ပါမယ် မြည်ကြည့်ရ အစားနဲ့ဒီခါ direct ဘာရတာလည်းပြည့်အောင်ဆိုဒီခါလဲနော်အဲ့ cookie salty cookies လေးစားလို့ကောင်းပါတယ်ပြီးလို့ရှိရင်ဒါလေးကကြတော့အားလုံးချိန်ကြလို့အသက်ထပ်မှာထားတယ်မှာလည်းပါလာတယ်နော်ပပလေးတွေနဲ့ chocolate ရတာပပလေးတွေနဲ့ chocolate ရတာ9000ကျပ်ဖြစ်ပါတယ်အဲ့ဒါမိကုန်းလေးတစ်ခုအရင်ပြအောင်ပါပြီးမယ်စဉ်းစားထားဘာကြောင့်မေးကြလဲနော်ပပလေးနော်အဲ့ဒီမှာ puff ရဲ့အတွင်းထဲမှာဆိုလို့ရှိရင်เนาะ puff ရဲ့အတွင်းထဲမှာဆိုရင်ဒီမှာဥက္ကဋ္ဌတို့ chocolate အရသာလေးပါတယ် chocolate အရသာလေးเนาะအဲ့ဒါလေးပါတယ်အဲ့ဒါလေးနဲ့ရမ်းစားလို့ကောင်းပါတယ်ဒါ9000ကျပ်ဖြစ်ပါတယ် စီးချုံမုတ်ကနားမျိုးရှိတယ်စီးချုံမုတ်ကတော်ညညရှင် မညညရင်စီးကြုံဘုတ်က နားမျိုး 5မျိုးရှိပါတယ်မကြီးเนาะစီးကြုံဘုတ်5မျိုးရှိပါတယ်เนาะအဲ့ဥက္ကဋ္ဌတို့ဒီအပေါ်မှာဒီ live လေးအပေါ်မှာနောက်ဆုံး update ဖြစ်တဲ့post လေးရဲ့ link ကိုလည်းချပေးထားပါတယ်။အဲ့ဒါပြီးလို့ရှိရင်အဲ့မှာလည်းဝင်ကြည့်လို့ရပါတယ်။ဖုန်းနံပါတ်လေးလည်းထည့်ပေးထားတဲ့ကြောင့်ဖုန်းဆက်ပြီးတော့လည်းမှာလို့ရပါတယ်ခင်ဗျာ။နောက်ဒါကတော့တစ်မျိုးပဲတစ်ထုပ်ပဲကျန်တော့တယ်။နောက်အဝယ်ကျန်းကတော့တစ်ထုပ်ပဲကျန်တယ်။ cookies ပဲအထက်မှာ chocolate အရသာလေးနဲ့ဖြစ်ပါတယ်။9000ကျပ်နော်9000ကျပ်ဂျပန်ပစ္စည်း9000ကျပ်လာပြီပါလို့နော်။အဲ့တော့မေကုန်းမေးမယ်ထွန်းထွန်းရေမင်္ဂလာပါမမြင့်မြင့်မင်္ဂလာပါဘာပဲမလဲမင်းမနော်ဟာပြီ ခုနကလည်းမင်းမဆို ဒီရလား အဲ့ဒီလေ ဒီရတော့မြန်တယ်ဘာရှိနည်းနည်းပြောအဲ့ဒါရှိမယ်နောက်ဒါလေးကကြတော့ဒါလေးနဲ့တော်တော်စားလို့ကောင်းတယ်စဉ်းစားတာနော်လန်ကလေးဒီဇိုင်းနဲ့သူကဂျပန်ပစ္စည်းပဲကုကီးဆက်မှာ chocolate လေးနဲ့ sandwich လုပ်ထားတာသူကကြတော့9000ကျပ်ဖြစ်ပါတယ်ခင်ဗျာ9000ကျပ်ဖြစ်ပါတယ်နော်လို့ခင်မြင့်ဖေးမင်္ဂလာပါပန်းတကေမင်္ဂလာပါထွန်းတို့ရေ share ပေါ်လာဆိုပေါ်တယ်ညီမလေး share တာပေါ်တယ်ထွန်းတို့ကညီလေးပေါ့ ကျူးကြော်လား ဒီအဝိုင်းကကျိုးကြော်မှာငါ့ဦးလေးထည့်ထားတာ oh my god အိုးရှိတယ်နဲ့အိုးရှိတယ်ဒီရမိုက်တယ် လောက်လေ6000နော် အစီပြောရမယ်သူ ဟုတ်တယ်6000ကျက် နော်3000ကျပ်ဖြစ်ပါတယ်နောက်ပြီးဒါကတော့ YBC စိတ် cookies တဲ့ငါ cookies ပဲပြောခိုင်းတယ်ငါရွတ်တိုက်တယ်မှာနော်ဒါဒီကဘယ်လောက်လဲဒါ8000ကျပ်ဖြစ်ပါတယ်နောက် YBC တဲ့နေ့အော်ပြောသူတို့ကြားအောင်နင်းနေအောင်တိုးငါပဲငါတိတ်လုံးမှကြည့်နေ
YBC တစ်စိတ်8000ကျန်လား8000ကျန်ဖြစ်ပါတယ် cookies ဂျမန်ပစ္စည်းဖြစ်ပါတယ်နော် cookies တွေပါမမူရ6000နဲ့ပဲအော်မ6000နဲ့ယူမှန်းတဲ့မမူရရဲ့ပြီးလို့ရှိရင် CPU ပို့ပေးတော့မခင်မြဝင်းရ14000နဲ့မုတ်တက်တော့အချောင်းပေါက်တက်ထောက်တယ်နော်စီမိုးကဘာလဲမသိပြီးရင်ပြောပြပါမယ်မခင်မြဝင်းတော့မမူရတော့ဇိမ်းမိုက်တမားရမ်းချပါတယ်ဒါ YBC တစ်စိတ် crackers ဖြစ်ပါတယ်ဂျပန်မုတ်ဖြစ်ပါတယ်1000ကျပ်ဖြစ်ပါတယ်ခင်ဗျာ1000ကျပ်ဖြစ်ပါတယ်1000ကျပ်ဖြစ်ပါတယ်အုံမကျော်ကမင်္ဂလာဟုတ်ကဲ့မင်္ဂလာပါဟောပါတဲ့တိုင်းဒါမှမဟုတ်ဘူးဒါမှမဟုတ်ဒါလေးကကြတော့ wafer ထဲမှာနော် wafer ထဲမှာတော့ဗာထည့်ထားလဲဆိုတဲ့အခါကျတော့နို့ရတာလေးဖြစ်ပါတယ်9000ကျပ်ဖြစ်ပါတယ်ဦးနိုင်တို့အပြင်ပြောမှဆိုတော့ခောက်ပုတ်လို့အလိတ်ကလေးတွေပေါ့နော်အဲ့လိတ်ကလေးတွေမှာတော့သူ့အထုပ်လေးနဲ့သူနော်အထဲမှာနောက်မှမြင်ရတဲ့ပုံစံတိုင်း9000ကျပ်ဖြစ်ပါတယ်9000ကျပ်ဖြစ်ပါတယ်ဟုတ်ကဲ့ပါရေးတာရေးတာဖတ်လိုက်အောင်ဆိုဦးနိုင် live ကြည့်ရင်လေးထမင်းစားခြင်းဆိုထမင်းစားခြင်းလာရောအခုမုတ်ဆိုတော့လေအခုချက်ချင်းမုတ်ဖွင့်စားနေပြီဩအရန်အောင်ကွက်တိနေတော့အောက်ကတော့ဖတ်လိုက်ဦးနိုင်အမျိုးသမီးကတိတ်မချုံတော့တဲ့ဦးနိုင်ကိုမမီဘူးတဲ့ဟလာပါရေးတာအဖော်မဲ့နှလုံးသားချောလိုက်တာပြောတာပါဟိုသူရေးထားတာပါတဲလိုက်ချောလာမိသားမျိုးအနိုင်ဦးတဲ့ဘာရေးတာမသိဘူးပြမြိုက်တမာတယ်နော်ဘာပြောလဲချောရတယ်ပြောတာနောက်ပြီးတော့ဒါလေးကတော့ဆိုတော့ best variety chocolate နော်7မျိုးအရသာအဲ့ဒါလေးအထုပ်သေးဖြစ်ပါတယ်အထုပ်အသေးလေးချစ်ဖို့ကောင်းတယ်နော်အရသာလုံးဝထိမိကွိ8000ကျပ်ဖြစ်ပါတယ်အရသာလုံးဝထိမိကွိနော်8000ကျပ်ဖြစ်ပါတယ်တသားမီမီတို့ဦးတော်တော်ကိုကိုမမတို့ chocolate လေးတွေမြုပ်မယ်ဆိုလို့ရှိရင်8000ကျပ်ဖြစ်ပါတယ်ခင်ဗျာအဲ့ဒါဆိုရင်ဒီဒါလေးဒီမှာဘာလို့ထပ်တာလဲမသိဘူးမြင်ရအောင်ဒါပဲဟောမေကိုပါတော့စဉ်းစားတာဘာလဲကျင်းတော့စင်းလို့မင်းနဲ့ဟုတ်လေလေမော်ရတာတော်ရတာရှိဟုတ်ကဘာရတာလဲအဲ့ဒါနားနှမျိုးမယ်လေဟောဒီဂျိုးထဲမှာဂျိုးကျော်လေးမျိုးရှိရလေအဲ့ဒါဆိုအခုပြသွားတဲ့ဂျိုးကျော်လေးမေးမယ်နော်ဂျိုးကျော်ဖုန်းပေ3000အရင်စဖောက်ပေးပါမယ်share ထားလူပဲရပါမယ်မ share ထားလို့ဆိုလို့ရှင်တော့30တိုင်းခုတနေ့ရလူပဲမှန်သွားပြီမယ်လေကြော်သွားမယ်နော်မအန်တီညွညွရင်ကအန်တီ share ထားတယ်ပါတယ်ပေါ်လာတယ်ပေါ်ပါတယ်အန်တီပေါ်ပါတယ် thank you ပါအန်တီရမ်းချစ်ပါတယ်အမတော်ရေမင်္ဂလာပါအမတော် share ထားနေတယ် share ပေါ့ share ထားတယ်နော်အဲ့ဒါဆိုလို့ရှိရင် public နဲ့ share ပေးပါနော် public လေးနဲ့ share ပေးပါ public နဲ့ share ပေးပါနော်အဲ့တော့မုတ်ကျွတ်ထဲမှာမုတ်ကျွတ်ရတာ6မျိုးရှိတယ်နော်ဟုတ်ပါဘူးကျိုးကျော်လေးကျိုးကျော်လေးမျိုးအဖေပေါ်ပါပြီကျိုးကျော်လေးမျိုးရှိတယ်လေအဲ့ဒီမှာ6000တန်ကျိုးကျော်က2မျိုးပဲရှိရတာအရသာလေးပြောပြပါနော်အပါရတာလေကဲမင်းကိုရှင်းရအောင်ပြန်ပြောလိုက်ဟိုအဲ့ဒီဘယ်ကွာဆက်တယ်တော့ဟိုပဲမေးလိုက်တော့ရှောက်ပါ2မျိုးပဲရှင်းပဲဖြင်းနေလိုက်ကြည့်လိုက်ဖြင်းနေဦးနိုင်ငါရဲ့စာအုပ်ပြောင်းပြန်ဖတ်နေရတယ်အမျိုးသမီးလားမေးတာချောလို့ဟုတ်ပါတယ်စတာပါ format တစ်လုံးသားရေနော်အမျိုးသမီးချောတာလို့ပြောတာသိတယ်မေးလိုက်လေဟောဖြေအောင်ဖြေနေပြီတယောက်ကခင်မြင့်ပြ9ဦးရတာတဲ့2မျိုးလုံးတစ်တိုင်းနဲ့ထဲဖြေရမှာ2မျိုးလုံးတစ်တိုင်းနဲ့ဖြေရမှာတဲ့ဦးနိုင်တဲ့လေမော်သီးပေါ်ပို့ပေးလိုက်မယ်နော်တဲ့မောင်ကောင်းဆက်တယ် thank you ပါညီလေးပို့ပေးနော်ညီပဲရအားလုံးတစ်တိုင်းနဲ့ဖြေပေးရမှာနော်ပါသူဖြေနေခင်ပြည့်သွားပါ2မျိုးလုံးတစ်တိုင်းနဲ့ထဲဖြေရမှာအဲ့ဒါဆိုမှန်တယ်2မျိုးလုံးတစ်တိုင်းနဲ့ဖြေရမှာဒီမှာကြည့်လိုက်အဲ့မှာကြည့်လိုက်မမူရအငန်ရတာ9ဦးရတာမြေပဲရတာ9ဦးရတာအဲ့လေဒီတယောက် share ပေါ်ရမယ်နော်share ပေါ်မှာဒီမှာလေဒီတယောက်ကပေါ်တာဟုတ်တယ်မလားအဲ့ဒီပေါ်မှာနေလို့ဟုတ်တယ်ဒီပေါ်မှာမရှိပဲလားဟုတ်လားမင်းမတူပဲစားတယ်သူတယောက်ပဲဟုတ်လားဟုတ်လားအဲ့ပေါ်မှာကြည့်မတူတော့ဘူးဖုန်းတော့လုံးနဲ့ကြည့်ရတယ်စာပြီးတော့ရှာဟုတ်တယ်သူပဲထပ်ကြည့်ရမှာခါကြည့်ဟုတ်ပြီအဲ့ဆိုရင်ကျွန်မသူ့ share ပေါ်လာ
ပေါ်တယ် အဲ့ဆိုခင်ပြေဆုံးနော်ဟုတ်လား ဟုတ်တယ်အခုအငါမဟုတ်ဘူးနော်ဘာမှမသူအပေါ်မှာဖြေထားတာမှန်လား ဒါပေါ်မှာမလားဒီမှန်စီဒီပေါ်မှာလား သူထောက်လိုက်တာမမှန် မ တော့ ထမထောက်နဲ့မှန်တော့ထောက်အပေါ်မှာဟိုးပေါ်မှာသူဖြေလိုက်ရအဲ့ဒါရဖြစ်လိုက်တော့မသိဘူးမထောက်နဲ့တော့မှတ်မိအဲ့ဒါခင်ပြေဆုံးညီမလေးဟိုပေးထားတာဖြုတ်တယ်နော်ဆိုတော့မတ်နေမတက်တော့ ထုတ်ပြီ ခင်ပြေဆုံးညီမလေးမှန်ပါတယ်နော်ခင်ပြေဆုံးအဲ့ဒါဥနိုင်မေဒီ page ကိုသွားဥနိုင် page ကိုမလာနဲ့ဒါသူတို့ page တွေလုံးပါနော်ဥနိုင်မေဒီ page ကိုသွားလိုက်နော်ဥနိုင်မေဒီ page ကိုသွားပြီးဖုန်းနံပါတ်လေးပွေးထားလိုက်ပါနော်အဲ့ဒီအပေါ်မှာ 9ဦးရ live ရဲ့ ရဲရတာဆိုမှန်တယ်ပြောလိုက် 9ဦးရတာနဲ့မြေပဲရတာမှန်ပါတယ်နော်9ဦးရတာရဲ့မြေပဲရတာရဲ့မှန်ပါတယ်နော်အဲ့တော့အဲ့ဒီအပေါ်မှာဥနိုင်မေဒီ page ရဲ့ post link ချထားတယ်အဲ့ထဲဝင်ပြီးတော့မှတစ်စက်နော်သွားလို့ရပါတယ်နော်အဲ့မှာသွားပြီးတော့ဖုန်းနံပါတ်လေးပြောပေးနော်နာမည်ကဘယ်သူခင် ကျေးဇူး မခင်ပြည့်စုံเนาะညီမလေးဖုန်းပေးပေးပါပါတယ်เนาะအဲ့တော့နောက်တစ်ခုဘယ်ပြောရအောင်ဒီအဲ့ like and share လေးညညလေးလုပ်ပေးတာပါ like and share လေးထပ်လုပ်ပေးပါဦး ပေါ်ထုတ်ပြီးပါ ညာ တက်တယ် ဒါကောနာပြောမှာဒါကောနာအဲ့ဒါကောနာ coffee လေးကြအောင်မှာတော့အဲ့လိုတော့အရင်တော့လည်းပြခဲ့ပြီးတော့ဒါဂျပန်ကနေဂျပန်မိတ်ပဲဒါကြီး3 in 1လေ အဲ့ဒါလည်း ငါမလို့ဒါလေးကဂျပန်နေပြီးတော့လည်းတော့တွင်းလာတာလေပစ္စည်းတွေမှာပါပါ Dalgona coffee ပေါ့နော် Dalgona coffee ဖြစ်ပါတယ် Dalgona coffee ဟိုတော့ဖောက်လို့ဆောင်မရှိနော်ရှိလားအဲ Dalgona coffee မှာတော့ဈေးနှုန်းနည်းနည်းကတော့ 7000 7000ကျပ်ဖြစ်ပါတယ်နော်7000ကျပ်သူ့ကိုဖြော်မယ်ဆိုလို့ရှိရင်တော့နွားနို့ဖြစ်ဖြစ် creamer ဖြစ်ဖြစ်နော်အဲ့ဒါတက်တက်လေးဖြော်ထားမယ်အဲ့တော့အားလေးတက်တက်ဖြော်ထားပြီးတော့မှဦးနိုင်တော့သူ့အထက်မှာရှိတဲ့အထုပ်ကိုနော်အထုပ်ကိုတက်တက်လေးယူလေးလေးနဲ့ပြစ်ပြစ်လေးဖြော်လိုက်မယ်နော်ပြစ်ပြစ်လေးဖြော်ပြီးတော့မှနော်အမြုပ်ကလေးနဲ့ cream ချက်လိုက်အပေါ်မှာတင်ပြီးတော့တောက်ယူမှာပဲနော်ဒစိမ့်ကြီးများတော့မမှန်းမိဘူးတဲ့ဦးနိုင်နေတဲ့ပြောရှင်မှုရပါစေကျေပေးတဲ့နဲ့ပြပါစေဦးနိုင်တမမအရင်တက်တာလားဟိုဒီဖုန်းမှာကြတော့ညီမလေးဘေးလီပိုးကြီးဒီဖုန်းမှာဖုန်းနဲ့ပဲကြည့်တာပေါ့နော်ဖုန်းမှာသူ့ဘက်အရင်မတက်ဘူးနော် ဟိုတရားခင်ဗျာ အဲ့ဒါရောဒါလေးကိုဒီထဲမှာဆိုရင်ဦးနိုင်တကြားရဲ့ creamer ရဲ့ထည့်ထားတယ်နော်တကြားရဲ့ creamer လေးထည့်ထားတယ်အဲ့ဒါတော့ပြလိုက်ရဒီနေ့လေးဒါလေးကိုအဲ့ရဲ့မိုးဒီလိုတော့ထည့်တယ် ဘုံမှာကြောအော်ဒီနေ့ပို့လိုက်တဲ့တရားတစ်စောင်းနိုင်လက်ဆောင်ဦးနိုင်လေးပေးလို့ကျေးဇူးတင်ပါတယ် မောင်မတော်ရေးအားပေးရလဲကျေးဇူးအများကြီးတင်ပါတယ်တော့ပဲမျိုးရတယ် သူကလည်းအင်းဆိုင်ရတရားလေ ဟောဒါအေးစီရမှာတို့နော်အေးစီရညီမလေးနော်9ဦးတွေစား9ဦးတွေအမြဲအားပေးတာနော်9ဦးရည်ဟိနော်အဲ့တော့ဒီခွက်လေးကိုအဲ့လိုထည့်လိုက်မယ်ဒါ Dalgona coffee အထုပ်ကိုတောက်ပုံတောက်မျိုးပေါ့နော်ထည့်လိုက်မယ်ထည့်ပြီးလို့ရှိရင်ဒီလိုရင်းနှီးလေးနဲ့ထည့်လို့ပါနည်းနည်းလေးပဲထည့်ကြပြီဒီလိုမှထည့်ပြောနောက်ဆိုကနွားနိုပဲဖြစ်ဖြစ် creamer ပဲဖြစ်ဖြစ်နော်ဖြော်ထားလိုက်ပေါ့ကိုတိုင်းနဲ့တက်တာနော်အရသာလေးနဲ့ဖြော်ထားပြီးလို့ရှိရင်ဒီကောင်အပေါ်ကနေတင်လိုက်ရုံပဲနော်ဒါ Dalgona coffee style ဖြစ်ပါတယ်ရတယ်အဲ့ဒါမှရင်းနှီးလေးနဲ့ထည့်တာမဟုတ်ဘူးတထုပ်ဆိုလို့ရှိရင်မွေးငါးစားတဲ့ဇွန်လေးနဲ့နော်တော့အပြည့်တော့ဖြစ်လိုက်နော်အမှန်တော့ကိုယ့်အကိုအိမ်မှာအဲ့မျိုးပေါ့ဟိုဦးနိုင်ဖေ့စမှာလောက်ပြထားတယ်လေအဲ့တိုင်းလုပ်မယ်ဆိုရင်တော့ကြာလေးလောက်ရတယ်နော်ကြာလေးစီးလာတော့မှုရတယ်နော်အဲ့လိုမျိုးဖြော်ပြီးတဲ့အခါမှာတော့သူ့ရဲ့ပြည့်ပြည့်ကလေးရလာရင်ဒီပေါ်မှာတင်ပြီးတော့ကိုကတောက်ရုံပဲပေါ့နော်
အဲ့ဆိုတော့ပေါ်မှာဒီလိုမျိုးလေးတော်တော်လေးတက်နေမယ်နော်ကိုကနေလေးတလေးမှုမယ်ဆိုရင်အမြုပ်ကပိုတက်မယ်ပြိုတက်ရင်တော့ပို့ပြီးတော့အမြုပ်အရသာလေးပို့ပြီးတော့ခံစားရမှာပေါ့နော်ဒီဘူးမှာရှိတဲ့ပုံစံလေးလိုက်လောက်ရမယ်နော်ဒီအပေါ်မှာပြထားတဲ့ပုံစံလေးတိုင်းပဲနော်အမှနို့တက်ထက်နဲ့အပေါ်ကတော့သူ့ရဲ့ပါဝင်တဲ့နော် coffee mug နဲ့အဲ့လိုမျိုးရင်နွေးလေးကိုမွေးကားစုံလေးတစ်စုံနဲ့တစ်ထုပ်စာဆိုလို့ရှိရင်မွေးကားစားတဲ့ဇုံလေးနဲ့တစ်စုံဖြော်လိုက်ရင်သူကတော်တော်လေးအပေါ်မှာတက်နေမယ်အဲ့ဒါလေးကိုဒယ်ဂိုနာအရသာလေးကိုတောက်တော့မှာဖြစ်ပါတယ်ဈေးနှုန်းက8000ကျပ်ဖြစ်ပါတယ်เนาะဒါလေးက Diagonal Coffee Japan Coffee 8000ကျပ်ဖြစ်ပါတယ်เนาะဒါလေးထားလိုက်အောင်မယ်ငါတို့ပါ မှာဖြစ်ပါတယ်ပြီးလို့ရှိရင်ဟိုနော် Japan Nest ပေါ့เนาะ Japan Nest Cafe Go Blend เนาะသူကတော့22ထုတ်ပါတယ်3 in 1ဖြစ်ပါတယ်ဈေးနှုန်းကအောင်1400ကျပ်ဖြစ်ပါတယ်เนาะဈေးနှုန်းက1400ကျပ်ဖြစ်ပါတယ်ကျော်ကျော်က2 color ပေါ့ဟုတ်တယ်ညီလေး2 color ပေါ့လေသူတို့ကတော့ဒါ Dalgona coffee ဘာညာပြီးပေါ့အဲ့လိုမျိုးတွေတောက်ကြအဲ့လိုမျိုးတွေခက်စားလိုက်တယ်လေ Dalgona ဆိုတော့ခက်စားလိုက်သေးတယ်အဲ့ပုံစံလေးတောက်တာပေါ့ညီလေးကဒါမျိုးလေးတစ်ထက်နဲ့ပေါ့တောက်ကြပါအောင်တောက်လိုက်မယ်ဆိုတော့မုတ်တွေစားလာပြီးတော့လေတောက်မှနည်းနည်းကတ်တိပီဝီရမယ်အဘောကသူ့ရဲ့ဒီအဲ့ Dalgona cream ကိုစက်ထားရရတာပါတောက်လို့ပါတောက်ပြလိုက်ဒီလိုသားကြနော်ဒါလေးလည်းရောဝိုင်းရတာရတာကောင်းတယ်တော်တော်ကောင်းတယ်နော်တော်တော်ထိထိမိမိနဲ့ကောင်းတယ်မဟုတ်လေးရှိပို့လိုက်ဒီတော့ကျနေပြည့်သေးကြရတာကောင်းတယ်ပြီးရင်လည်းပြပါမယ်နော်ဒါလေးကတော့ထိုင်းပစ္စည်းဖြစ်ပါတယ် Julie's peanut butter ဖြစ်ပါတယ်သူကဈေးနှုန်းအနေနဲ့ကတော့4000ကျပ်ဖြစ်ပါတယ်เนาะအထက်မှာမြေပဲpaste လေးနဲ့เนาะ cream လေးနဲ့ပေါ့အရသာရှိပါတယ်ပန်သူကအုံနိုင်မေးဒီကချွားလိုက်တာဟုတ်ကဲ့ကျေးဇူးများတင်ပါတယ်เนาะ4000ကျပ်ဖြစ်ပါတယ်เนาะချောလို့ရှိရင်အမုတ်တွေတိုင်းဝယ်ပေးပါပြီးလို့ရှိရင်ဒါကကြတော့vanilla rain butter cookies တို့လည်း4000ကျပ်ဖြစ်ပါတယ် arsenal design เนาะထိုင်းပစ္စည်းဖြစ်ပါတယ်ဒါတွေကအားလုံးဟိုဂျပန်မဲ့ဖြစ်ထိုင်းမဲ့ဖြစ်ပြနေတာအားလုံး cookies เนาะမျိုးဖြစ်ပါတယ် cookies ဖြစ်ပါတယ်เนาะဒါ4000ကျပ်ပြီးလို့ရှိရင်အဲ့ arsenal မှာပဲ chocolate chips တွေပါတယ် chocolate chips cookies ပေါ့เนาะသူကလည်း4000ကျပ်ဖြစ်ပါတယ်เนาะ4000ကျပ်ဖြစ်ပါတယ်ပြီးလို့ရှိရင်ဒါကတော့ဟိုနော်ထိုင်းပစ္စည်းเนาะ business တစ်စိတ်အုံးသီးရတာဖြစ်ပါတယ်6000ကျပ်ဖြစ်ပါတယ်အုံးသီးရတာ6000ကျပ်ဖြစ်ပါတယ်ဟိုလေးထားလို့ပါလေသူကဒါကတော့စောစောပြတဲ့ chocolate size ကိုတော့အကြီးဖြစ်ပါတယ်เนาะဒါ chocolate size ကိုအကြီးဖြစ်ပါတယ်15000ကျပ်ဖြစ်ပါတယ် chocolate size ကိုအကြီးဖြစ်ပါတယ် German chocolate เนาะအကြီးဖြစ်ပါတယ် micro design ဖြစ်ပါတယ်เนาะသူ6000ကျပ်အောင်15000ကျပ်ဖြစ်ပါတယ်เนาะဒီကောင်ဆိုလို့ရှိရင်လည်း strawberry chocolate เนาะ strawberry ရတာဒီပုံမှာပြထားတဲ့အတိုင်းပါပဲเนาะအဲ့ဒါလည်းအဲ့တော့15000ကျပ်ဖြစ်ပါတယ်15000ကျပ်ဖြစ်ပါတယ်အဲ့တော့အသေးလေးတွေပေးပါအသေးလေးတွေဘယ်ရောက်ကုန်ပြီလဲအသေးလေးတွေပြန်ပြီးတော့သွေးအေးဝါးကြပြီအသေးလေးတွေသွေးအေးဝါးကြပြီပြန်ငါဖုန်းပေးပါအသေးလေးတွေသွေးအေးဝါးပြီဘောငါမဘယ်သွေးရောနီလို့အသေးလေးတွေသွေးအေးဝါးပြီဟောအသေးလေးပြန်ပေးတယ်ကျေးဇူးများတင်ပါတယ်အသေးတောင်းရင်အသေးပေးတယ်နော်အသေးတောင်းရင်အသေးတွေပေးတယ်ကျေးဇူးများတင်ပါတယ်ရန်ချက်ပါတယ်လို့ရန်ချက်ပါတယ်လို့နော်ပြီးမေးမယ်ခဏနေမပြင်းနဲ့အောင်ပြီးမေးမယ် share ပေးပါထက်ခါ share ပေးပါဘယ်ပြောထက်ခါ share ပေးပါဟောဒါရမှာ update ပဲလာတော့လို့ပြမှားပါတယ်ဒီတော့စနေနေ့ update တော့ဘာပုံမှန်လဲခွတ်လို့ကွတ်လို့လည်းမြန်တယ်ဟုတ်တယ်ပြန်တော့အသေးလေးပေးတာကျေးဇူးများတင်ပါတယ်အသေးပေးတဲ့လက်ကလေးတွေရွှေတွေဒေါ်လာတွေအများကြီးရေးရပါစေเนาะအများကြီးသိမ်းဆဲပြီးတော့အများကြီးကန်ရပါစေထက်ကထက် share ပေးတာပါတယ်တန်းပြီးပါထက်ကဆဲကျေးဇူးများတင်ပါတယ်เนาะထက်ကရမ်းချစ်ပါတယ်ဒါလေးကတော့ lot လေးစိတ်
chocolate ဖြစ်ပါတယ် London စိတ်ဆိုလို့ရှိရင်တော့ဒီကောင်က Japan chocolate ဖြစ်ပါတယ်အပေါ်မှာဒါကတော့ chocolate နဲ့လက်ဖက်ရည်ရတာဖြစ်ပါတယ်ပြီးလို့ရှိရင် chocolate ရဲ့နို့ရတာဖြစ်ပါတယ်ဈေးနှုန်းအနေနဲ့9000ကျပ်ဖြစ်ပါတယ်9000ကျပ်ဖြစ်ပါတယ်ခင်ဗျာ9000ကျပ်ဖြစ်ပါတယ်9000ကျပ်ဖြစ်ပါတယ်9000ကျပ်ဖြစ်ပါတယ်ရဒါဆိုပြပြီနော်ဒါသိရမလားဒါဆိုတော့ကြာအသေးက8000ကျပ်ဖြစ်ပါတယ်နော်ဒါ8000ကျပ်ဖြစ်ပါတယ်ခင်ဗျာနောက်ပြီးတော့မှတော့ဒါလေးဆိုလို့ရှိရင်တော့ Nestle စိတ်ဟိုတော့ chocolate လေးတွေမှာ rice puff လေးတွေပါတယ်ကျွတ်နဲ့စားရတာဖြစ်ပါတယ်8000ကျပ်ဖြစ်ပါတယ်8000ကျပ်ဖြစ်ပါတယ်8000ကျပ်ဖြစ်ပါတယ်နော်ပြီးဒါက KitKat နော်ဒါ green tea ရတာ8000ကျပ် KitKat green tea ရတာဒါ9000ကျပ် KitKat green tea ရတာ9000ကျပ်ဖြစ်ပါတယ်အန်ဒီထက် share ပေးလိုက်တယ်တဲ့အန်ဒီညွန့်ရင်ကျေးဇူးများတင်ပါတယ်အန်ဒီအဘွားနော်အဘွားအန်ဒီဘွားနော် fly kiss လုပ်လိုက်ပြီဒါလေးကတော့ခုနက chocolate ရတာ9000ကျပ်ဖြစ်ပါတယ်ဒေါ်ကြီး share ထားပါတယ်ဟုတ်ကဲ့အဘွားပါရတဲ့ပါတယ်ဒါလေးကတော့မီဆိုအစိမ်းအောင်ပုံမှန်ရတာ8000ကျပ်ဖြစ်ပါတယ်မီဆိုအနီးရအရသာနေတဲ့ပုံလေးပင်နဲ့8000ကျပ်ဒီကောင်းလေး9တော့ဝယ်မယ်ဆိုလို့ရှိရင်တော့ဦးနိုင်တို့စုတောက်တဲ့ခွက်လေးတစ်ခွက်လက်ဆောင်ပေးပါမယ်ကိကကဘယ်နှခုပါလဲအလေးချိန်ရောတဲ့ Jasmine Jandy ကိကဘယ်နှခုပါလဲအလေးချိန်ပါစိုက်ပေးလေး73ဝေးချင်လာပါတယ်ဒီမှာစနေကူလားစနေ73လောက်ဆိုတော့ပါတယ်ဒီမှာလေးကအလေးချိန်တော့ချိန်မထားမိသေးဒါကတော့စုတွေကြိုက်တဲ့သူများစုနော်ဒါကကြောက်ဖို့အခြေခံထားတဲ့စုတွေဖြစ်ပါတယ်စုပါမှာဦးနိုင်တို့ဒါအသီးနဲ့ပါတဲ့စုနော်အသီးနဲ့ကြောက်နဲ့နော်အစုဖြစ်ပါတယ်မဲ့ရင်မင်းအောင်ကျေးဇူးများတင်ပါတယ်ညီမလေးရေနော်ဒါဆိုလို့ရှိရင်ကြောက်ကိုပဲเนาะကြောက်ကိုအသီးနှံနေနဲ့ပါတဲ့စုပဲဖြစ်ပါတယ်အသီးနှံအစုံ8000ကျပ်ပဲဖြစ်ပါတယ်ပြီးရင်တော့ကြောက်နဲ့ကြောက်ဒီသက်မှာအမွေးအရွက်ကလေးပါမယ်เนาะဒါလည်း8000ကျပ်ပြီးလို့ရှိရင်ဒါကကြောက်နဲ့မုံနဲ့เนาะကြောက်နဲ့မုံနဲ့ဖြစ်ပါတယ်ဒါလည်း8000ကျပ်ဒီနေ့ရောခဲ့ဘာလို့ဒီလိုလဲဆိုရမအတိုင်းတိုင်းကြရမဟုတ်တယ်အများကြီးကြရမယ်โอเคကြွေးပါမယ်မမြင့်ဆိုင်ဘာမင်းမကြပန်းလေးလားပန်းဘာရည်ပြီဒါပဲဒီလိုပြောလွယ်လားနောက်တော့နော်ဒါကြီးတော့ခလေးတယ်ခဏလေးပြင်တော့နောက်ကြည့်နေတာဒီလားမင်းမေးလိုက်ရပါလားလွယ်ရဒီလမ်းမစီပေါ်ရောက်နေတယ်ဘာကြောင့်လဲဝေးလာလဲကြည်ကွဲတော့တမ်းမေးပါဘူးတက်တာမေးလေမင်းကိုအတန်းတာလို့လမ်းမကြီးရဲ့ဘေးမောင်မကျော်ရေဟိုင်းဒီနေ့ဒီနေ့ရောတဲ့ဘာကြောင့်လဲဝေးလာလဲဒီကွဲတော့ဆိုနေမှုကဲပန်းမေးမယ်အားလုံး ready ပြင်းတဲ့လူတွေအားလုံးမေးပါမယ်ပန်းကြောင့်ပန်းစန္ဒာဝင်းနဲ့မက်တလာတက်တဲ့ညီမလေးကုချမ်းလားမသိလက်ကီးလေးပန်းလေးတွေမှန်မေးပါပန်းလေးတွေမှန်မေးပါပြို့ပန်းလေးတွေမျက်ပြို့ဟိုင်းအမကျော်ကားလေးရှိဟုတ်ဖူးဒီမှာရေးထားပြီဟုတ်ဖူး
မတ်တက်တယ်လက်ကီလေးမတ်တက်ပါတယ်အသေးလေးပေးပါအသေးလေးပေးပါအသေးလေးနဲနေပါတယ်အသေးလေးပေးပါ cherry ဟုတ်တယ်ဒေလီယာမဟုတ်တယ် ဟုတ်ဘူးအမကျော်ရေဟုတ်ဘူး ဒေလီမဟုတ်တယ် အမကျော်ရေဟုတ်ဘူး စိတ်ကလူပန် ကျူလေးဟုတ်သေးဘူး စင် ပေါပီတာမပါဘူးပေါပီတာလို့ပါဘူးပေါပီတာလို့မပါဘူးနော်နောက်တပြည့်လူတွေရအောင်ပေါပီတာလူတွေမမတ်မှန်နဲ့ morning star ရှိလို့လားပန် morning star morning star တဲ့ morning glory တော့ကြားဘူးတယ် တက်ခွာညုံဟုတ်တယ်လီလီပန်ဟုတ်တယ် kiss me quick မဟုတ်တယ်တော့နာဟုတ်တယ်စကူ ပြောတာ ရာ ပေါက်တယ်ဆိုတော့မှန်တယ်ဆိုတော့အပေါ်ရှင်းတာပေါ်လာချက်ကြည့်နော်မမူရဟုတ်သေးဘူး တော့ဝင်တဲ့စင်ဟုတ်တယ်ကဘာတာ ဟုတ်ရဲ့စပယ်လေသူရတာစပယ်လေမအေးမဟုတ်သေးဘူး ပုံညက်ဟုတ်တယ် အစ်စပန်ဟုတ်သေးဘူးအောင်ကိုအောင်ပြောရွှေပန်းနဲ့အမလေးလာကြွားနေဟုတ်သေးဘူးသိန်းချေအုံမကျော်ဟုတ်ဘူးစင်တူဟုတ်ကဲ့ကိုမျိုးတော့စင်တူလေးရဟုတ်တယ်စင်တူလေးပန်းခင်နေတယ် ကိုမိုဒရာမဟုတ်သေးဘူးပုံညက်မဟုတ်သေးဘူးတိုင်ကပ်ပန်းနဲ့ ငွေပန်းဟုတ်တယ် ဆေရောပန်းကြာပန်းဟုတ်ဘူး ကနမအင်ဂျင်ပန်း အရန်လိုတဲ့ပန်းတော့အခုပြောလိုက်ချက်ချင်းတီဝါမှာသိလားအရန်လိုတဲ့ပန်း ကုမောဒရာဟုတ်တယ်ပုံနေရိတ်ဟုတ်တယ်ဂျာပန်းဟုတ်တယ်ပိန်ပန်း စက်ပြီးတော့ဘူး ခရောက်ပန်းလည်းမဟုတ်နင်းပန်းဘေးတာခတ်တာဟုတ်ဘူးခေါ်တဲ့စင်ဟုတ်တယ်လက်ဗန်ဒါပန်းဟုတ်တယ်ပန်းပေါ်ပြီ အေးဘန်ကောက်ပြီးပေါက်တယ် ပန်းပေါ်ပြီပန်းမဟုတ်ဘူး နည်းနည်းလေးများသွားပြီဆိုရင်တော့ပြီးရင် hint လေးပေးမယ်ချူချူရေမဟုတ်သေးဘူးညီမလေးထွန်းထွန်းရေမဟုတ်သေးဘူး ဘယ်ကတော့လည်းတော့မှန်နေတယ်ဒါပေမဲ့မဟုတ်ဘူးတဝက်လောက်မှန်တယ်ညာမွေးပန်းမဟုတ်သေးဘူးပါစီစောဝါမြက်လေးဂျာပန်းစပ်မဟုတ်ဘူးစက်ပေါ်အောင်မဲညိုဟုတ်ဘူးဆောင်းတော့ပူညာမွေးကန်းကောစုံဟုတ်သေးတပြေပန်းပုံလေးလေး စကားပန်းနဲ့တော့မစရရမဟုတ်ဘူး ဘူးဝါဟုတ်ဘူးစကစိန်ဟုတ်ဘူး အရန်လိုတဲ့ပန်းလေးသိလား ခရီးဟုတ်ဘူးအဲ့ဒါပြောလိုက်တယ်မသိပါအဲ့ဒါစိန်ပန်းအာဆီယံတပြေဟုတ်ဘူးဦးနိုင်လေးကပါလေပန်သူကပြန်ပြောလိုက် ခုနကပါမင်း ဘာမေးရလဲဦးနိုင် ဘူးပါ ဟုတ်မေးကွာဘာမေးကွာလဲ ပန်းကြောက်ခတ်ပန်းနဲ့ပန်းပေးတာညီမလေးရေပန်းလေးဖြေပေးပါပုံညက်မမူရရေအဲ့လောက်ထိမသွားအောင်မမူရသိလားပန်းအဲ့လောက်ထိမခတ်နေဘူးသိလားရက်ွက်ထဲမှာရှိတာကဲရက်ွက်ထဲမှာရှိတာနော် နည်းနည်းလေးရှည်ရပန်းနာမည်လေးနည်းနည်းလေးရှည် သူ့ကိုလေချွတ်ရလေသူ့ကိုလေချွတ်ရလေ ခဏလေးပဲ အေးတော့မှဆက်ရပေါ်လာ ပေါ်ရလေမလဲပေါ်ရရှေ့ရပေါ်ရ သီရီလွေတဲ့ဟုတ်လား အဲ့ရှေ့ရပေါ် သီရီလေမှန်ပါတယ် တေးဥစကား သီရီလေမှန်ပါတယ်တရုတ်စကားပဲတရုတ်စကားပဲသီရီလေမှန်ပါတယ်ပြောပြပေါ်တယ်ပြောပြရေအသက်ပေါ်လာ
ဘောင်းနော် တော့ပါဦးလား တီရီလေးမမာတယ်နော်နော်အဲ့ဒါလေးကဦးနိုင်မေဒီ page ကိုသွားပေးပါဦးနိုင်မေဒီ page ကိုသွားပေးပါနော်ဦးနိုင်မေဒီ page ကိုသွားပေးပါကျေးဇူးများတင်ပါတယ်မှတ်ပြီးသွားပြီးပါပြီထပ်မမှတ်ပါနဲ့တော့နော်ဦးနိုင်မေဒီ page ကိုသွားပေးပါတီရီလေနော်ဖုန်းနံပါတ်လေးသွားပေးလိုက်နော်ဟိုမှာလွှဲပေးလိုက်မယ်ခဏလေး live ပြီးလွှဲပေးလိုက်မယ်နော်အဲ့တော့နောက်ပြီးထပ်မေးဦးမယ်နော်ကျန်သေးတယ်ပြီးလို့ရှိရင်ဒါလေးကကြတော့ဗာလဲဆိုတဲ့ခါကျတော့ဦးနိုင်တို့အသီးရွက်မုတ်တွေဘူးတွေရင်ကြမယ်နော်အသီးရွက်မုတ်တွေဘူးတွေကြမယ်ဒါကတော့အရွက်မုတ်အားလုံးလည်းသိကြတယ်ဈေးနှုန်းကလည်းသူကအရင်တိုင်းပဲ12000နော်ဈေးနှုန်းက12000ကျပ်ဖြစ်ပါတယ်အရွက်မုတ်ဖြစ်ပါတယ်အရွက်ကိုစားသုံးဖို့အတွက်ကိုအချိန်မရှိတဲ့လူတွေနော်အချိန်မပေးနိုင်တဲ့လူတွေနေတဲ့လူကိုလွယ်လွယ်ကူကူနဲ့နော်ကြောင်တောက်လို့ရအောင်ဦးနိုင်တို့စံပြားနေခြေပြားနေဗိုက်တာမင်တွေလိုအပ်တဲ့ဓာတ်တွေကိုရရှိအောင်ဒီအရွက်မုတ်ဖြစ်ပါတယ်နော်အရွက်မုတ်ဖြစ်ပါတယ်သူကတော့ဈေးနှုန်းအနေနဲ့ကတော့12000ကျပ်ဖြစ်ပါတယ်နော်ကျမ်းမာရေးအတွက်ပဲတောက်ဒီတိုင်းပဲဦးနိုင်တို့ဒီအရွက်အမုတ်မှာရှိတဲ့ vitamin C လိုချင်လို့ပဲတောက် premium quality အရွက်တွေကိုပေါင်းစည်းပြီးပြုလုပ်တာနေဖြစ်ပါတယ်12000ကျပ်ဖြစ်ပါတယ်China ဘန်ဟုတ်တာပဲစန်တာလေဆိုတော့မမှန်ဘူး China ဘန်ယူရမိုးစန်တယ်ကိုရဲမင်္ဂလာပါခလေးလို့လုပ်နေတယ်မနော်နောက်တစ်ခါမေးတယ်ဒီမှာဒီမေးလုပ်နေတယ်နော်ဒီကနေ့နောက်တစ်ခါမေးလိုက်ဒါလေးကဆိုအရွက်မုတ်ဒါလေးကအသီးမုတ်ဖြစ်ပါတယ်နော်အသီးမုတ်ကအသီးပဲနော် premium quality အသီးပဲ68မျိုးပါဝင်ပါတယ်ဒါအုံလန်းကြောင်းစစ်ကိုလည်းကောင်းမွန်စေတယ်နော်အကျော်အချင်းတွေကိုလည်းလန်းဆန်းတက်ကြွစေတယ်နော်မနေ့ပိုင်းရဲ့နော်ခက်ခဲတယ်နော်အချိန်တွေကိုပေါ့နော်အိမ်သာဟိုအပေါ်လေးသွားတဲ့အခါမှာခက်ခဲတဲ့အခြားတွေလည်းသူကဖြည့်ရှင်းပေးမှာဖြစ်ပါတယ်ဈေးနှုန်းအနေနဲ့ကတော့12000ကျပ်ပဲဖြစ်ပါတယ်ပြီးလို့ရှိရင်သူကဒါအဲ့ဒါဆိုတော့အရွက်မုတ်တို့အသီးမုတ်တို့ပြီးတဲ့အခါမှာတော့ဒါအရွက်ကောအသီးရောကို139မျိုးပြုလုပ်ထားခြင်းဖြစ်ပါတယ်အရွက်ကောအသီးကို139မျိုးပြုလုပ်ထားပါတယ်အခါပါကြီးတာ error on နော်အဲ့ဒါမျိုးပြီးခဏမေးလိုက်နော်အရွက်နဲ့အသီး2မျိုးရောတာဖြစ်ပါတယ်1000နဲ့2000ကျပ်ဖြစ်ပါတယ်ပြီးလို့ရှိရင်ဒီအရွက်နဲ့အသီးကိုရောထားတဲ့အထက်မှာသူကcollagen ပါလာတာဖြစ်ပါတယ်သူကဈေးရပါလားလေ collagen ပါလာ18000ကျပ်ဖြစ်ပါတယ်ဒါ collagen ပါလာတယ်နော်ကိုတောက်နေကြဘူးကာလာကိုကြည့်ပြီးတောက်ပါဒါကတော့ဒါဦးနိုင်တို့ရှိမှာတောက်နေကြလူတွေနော်မမူရာပျော်လဲပျော်တယ်မောလဲမောတယ်တဲ့အရန်ကျေးဇူးတင်ပါတယ်မမူရာရေးနော်page မှာလည်းမုတ်တွေအများကြီးနော်ခဏဝယ်ပြီးတော့အားလဲပေးတယ်နော် live ကိုလည်းကြည့်ပေးတယ်နော် live မှာလည်းနော်မားပြောအပျော်လေးဝင်ပြီးတော့ဆင်နွှဲပေးတဲ့အတွက်မမူရာကောကြည့်ပေးနေတဲ့လူတွေအားလုံးရောအသေးနှုံးလေးပေးတဲ့လူတွေအားလုံးအရန်လည်းချစ်ပါတယ်လို့နော်အဲ့တော့ဒါလေးက18000နောက်ဒါလေးဆိုလို့ရှိရင်လည်း18000ဖြစ်ပါတယ်ကိုတောက်သုံးနေကြအရာကိုတောက်ပါနော်ဒါ collagen ပါတဲ့အသီးရွက်မုတ်တွေဖြစ်ပါတယ်ပြီးလို့ရှိရင် soup နဲ့ပြောမယ်ဆိုလို့ရှိရင်တော့ soup ကဒါလေးတွေကဆိုတော့ miso soup ပုံစံလေးပဲနော်ဘာသာမျိုးပုံစံအသီးပဲ miso soup လေးနော်ဒါလေးကရှစ်ထုတ်တော့မြန်တယ်နံပါတ်2ပေါ့နော်ရှစ်ထုတ်ပါတယ်တစ်ထုတ်ကို4000ကျပ်ဖြစ်ပါတယ်နော် miso တစ်ထုတ်ကို4000ကျပ်နော်အယိုးပွားယောဂလည်းတော့ကောက်ဝယ်ပေးတယ်နော်ပြီးလို့ရှိရင်ဒါပြောင်းမှု soup လေးလာမယ်ပြောင်းမှု soup ကတော့8000ကျပ်နော်ပြောင်းမှု soup 8000ကျပ်ပြောင်းမှုကအဲဒီရင်နွေးတက်စုမှာဒီတစ်ထုတ်ကိုဖောက်ထည့်ပြီးတော့ဖြော်လိုက်မယ်ဆိုလို့ရှိရင်သူကပြောင်းမှု soup လေးတွေနော်တောက်လို့ရပါပြီနော်ဒါ8000ကျပ်ဖြစ်ပါတယ်လူကြီးတက်နေတဲ့ရဝယ်လို့ရပါတယ် SSCI လို့ရအောင်ဓပုံချင်းကိုပြပေးပါမယ်အဲ့တော့အားလုံးပြန်ကျင်သွားပြန်ပြီအသေးလေးတွေပေးပါအောင်အသေးလေးတွေပေးပါအောင်အသေးလေးပေးလက်ကလေးဘယ်ရောက်သွားတာတော့ပြင်းသွားပြီလားဒါလေးက6ရွယ်ဖြစ်ပါတယ်ဒါကတော့ခီးယူရတာနဲ့6ရွယ်ရတာဖြစ်ပါတယ်ဈေးနှုန်းအနေနဲ့ကတော့9000ကျပ်ဖြစ်ပါတယ်ဒီလိုပုံစံလေးနော်ဖြော်လိုက်ပြည့်လေးနဲ့အရင်တောက်လို့ကောင်းပါတယ်အသေးလေးပေးတယ်မှာချောလေးတက်လာပြီအသေးလေးမျက်နှာလေးကမတစောင်းလေးနဲ့ဘူးလေးလည်းတော်ချောတယ်အသေးပေးရဆိုရင်ချောနေပြီလေးပါလာပြလိုက်လားအသေးလေးပေးပါအသေးလေးများများလေးပေးပါကိုရဲโอเคတဲ့ကျေးဇူးများတင်ပါတယ်အနွေးတွေရလားအဲ့ဒါအနွေးတွေပါမရောင်းကြီးလေဦးနိုင်တို့ဟောလေအစားတောက်ပဲရောက်လာကြီးလေအစားတောက်ကမှဂျပန်အစားတောက်နဲ့ထိုင်းစားတောက်ပဲရောက်လာကြီးလေမခင်မြင့်တရားပေါက်မှာပေါ့ညီမလေးနော်အဲ့တော့တဲလေးပေးတဲ့ကျေးဇူးများတင်ပါတယ်နောက်တစ်ခါကျတော့လေဦးနိုင်တို့ဒါကကျတော့ဂျပန်နဲ့တင်သွင်းလာတဲ့butter cookies နော် butter cookies ရှိမယ်ဒီကောင်က9000ကျပ်နော် butter cookies အနည်းအောင်ရှိမယ်ပြီးလို့ရှိရင်chocolate chips တွေ9000နော်အားလည်း9000ကျပ်ရှိမယ်နောက်ပြီးလို့ရှိရင်
better saver နော် better saver 9000ကျပ်ရှိမယ်နော် better saver 9000ကျပ်ရှိပါမယ်နောက်ဒါကထိုင်းနိုင်ငံတင်သွင်းလာတဲ့ business wafer ဖြစ်ပါတယ်နော်ဒီ wafer လေးတွေကတော့ဟမ်နော် wafer ဒီ wafer လေးဥလား2005ပဲလားနော် wafer လေး2500ကျပ်ဖြစ်ပါတယ် wafer လေးတွေဒါအုံးသီးရတာ2500ကျပ်နော်အုံးသီးရတာ2500ကျပ်ပြီးလို့ရှိရင်ဒါကmelon ရတာနော်သခွားမွေးရတာ2500ကျပ်ဖြစ်ပါတယ်ပန်းသူကပေါက်မပေါက်တဲ့မိခိုးလေးတွေဝင်ပြေရတာပြောဖို့ကောင်းတယ်ကျေးဇူးများတင်ပါတယ်ပန်းသူရေညီမလေးနော်အသေးလေးပေးတဲ့အဲ့မျက်နှာလေးမှတ်မိတယ်ကျေးဇူးများတင်ပါတယ်ပန်းသူရေပြောချင်ပါစေနော်ဒါလေးကအပျော်သဘောနဲ့ဖြစ်တဲ့အတွက်ကြောင့်မို့ဘာမှလည်းအရေးမကြီးဘူးဒါပေမဲ့ဘဝမှာအခက်အခဲဟိုညတွေလက်ကူစားနဲ့ကြော်လာနိုင်ပါစေနော်ပျော်ရွှင်ချမ်းမြေပါစေထာဝရပျော်ရွှင်နိုင်ပါစေလို့ဆုတောင်းမြတ်တာပို့သပါတယ်ဈေးနဲ့ချပြီးတော့စပယ်ပြရတဲ့ညီမလေး error on နောက်ဒါကြတော့မာချာရတာနဲ့ cookies ဂျပန်မုတ်ဖြစ်ပါတယ်နော် green tea ရတာ cream နဲ့ဖြစ်ပါတယ်ဈေးနှုန်းအနေနဲ့ကတော့4000ကျပ်ဖြစ်ပါတယ်4000ကျပ်နော်4000ကျပ်နောက်ဒါကဂျပန်ပြောင်းမှုเนาะအရင်စားကျင်တဲ့သူများအတွက်ဂျပန်ပြောင်းမှုဖြစ်ပါတယ်ဟုတ်နော်ဟုတ်ပါဂျပန်ပြောင်းမှုဖြစ်ပါတစ်ခုတည်းကို9000ကျပ်ဖြစ်ပါတယ်စားမှုတဲ့ရှောင်းယူမယ်ဆိုယူလို့ရပါတယ်เนาะမစားလဲဒီကိစ္စတော့ဘာမှပြဿနာမရှိဘူးဒီပြောင်းမှုကတော့ဒါပေမဲ့အဓိကတော့ဒီပြောင်းမှုစားမယ်ဆိုအိမ်မှာ microwave နဲ့လုပ်ရမှာဖြစ်တဲ့အတွက်ကြောင့်မို့ microwave ဖြစ်မှာmicrowave ရှိမှအဆင်ပြေမှာဖြစ်ပါတယ်သူ့ကိုဒီအပေါ်ကအစိမ်းအောင်ကြီးကိုထည့်လိုက်မယ်ဖယ်ပြီးတော့အထက် plastic ပါလာတော့ plastic ကပြောင်းမှုမှာတော်တော်အုပ်နေတယ်အဲ့ဒါကို3မိနစ်တိတိထည့်လိုက်ရင်အဲ့အထက်ကကတ်နေတဲ့ plastic ကြီးကပွာလာပြီးဖောင်းလို့ပေါက်သွားပြီအဲ့ဒါကြီး eat ပြီးတော့မှုေးနေတဲ့ပြောင်းမှုလေးကိုစားမှာဖြစ်ပါတယ်ဒါစားမှုတွေရှောင်ဝင်မယ်ဆိုတော့9000ကျပ်ဖြစ်ပါတယ်ချိုးသေးတယ်စားပြပါအောင်ဘာစားပြအောင်လဲကိုကြော်ကျေးဇူးအများကြီးတင်ပါတယ်နောက်ဒီကလေးကိုဝိုင်းချက်ပြီးတော့ဒီမင်းကိုမေးလိုက်မယ်နော်နံပါတ်ရေးထားတာကဲနံပါတ်လေးမေးမယ်နံပါတ်မေးမယ်နံပါတ်မေးမယ်မမေးရမှာဒီတော့ဟောတော့အဲ့ဒါနံပါတ်မေးမယ်အသေးလေးရေးပေးပါနံပါတ်မေးမယ်โอเคဟာနံပါတ်မေးမယ်နော်နံပါတ်မေးမယ်နံပါတ်ကဘာဖြစ်မလဲဆိုတော့ပြောပြမယ်ခဏလေးအဲ့ဒါအသေးလေးပါတယ်နောက်တစ်ခါမေးမယ်နော်နောက်တစ်ခါအသီးမေးမယ်နော်ဟုတ်နံပါတ်မေးမယ်နံပါတ်ကမန့်ကျယ်တယ်ဥနိုင်တယ်မန့်ကျယ်တော့ညီမလေးပန်းသူရဲ့အမလေးဒီကလူကကျွမ်းသလားမမေးနဲ့ဖမ်းတော့ပြီးပါနံပါတ်ကိုပြောပြမယ်လေနံပါတ်ကတော့ဟော100နဲ့200ကြားနော်100နဲ့200ကြားနော်နောက်တစ်စက်ထပ်ပြောမယ်နော်ပြီးလို့ရှိရင်အဲ့ဒါဆိုပို့လွယ်သွားလိမ့်မယ်အခုလောလောဆယ်တော့100နဲ့200ကြားနံပါတ်3လုံးမှတ်ပေးပါ100နဲ့200ကြားနံပါတ်3လုံးမှတ်ပေးပါမဟုတ်မှတော့စမ်းမှတ်ပြီ100နဲ့200ကြားဖြစ်ပါတယ်ကော်ဖီလေးတဲကွန်တော့ကော်ဖီလေးဆရာပေါ်ကိုရဲမှန်သွားပါတယ်ကိုရဲကလည်းဟိုဘေးလေးဆရာလားအောက်မေးရတယ်ဘလို့တွေမှန်သွားလဲမသိဘူးသူများတောင်စဉ်းစားလို့မပြီးသေးဘူးကိုရဲမှန်သွားပါပြီအဲ့ဒါကိုရဲကတော့တော်တော်များသွားပြီနော်အရန်ကိုယူအရန်ကိုချက်ချင်းနဲ့အရန်ကိုရဲမှန်သွားပါတယ်147ကိုရဲအဲ့ဒီအပေါ်မှာရှိတဲ့ဦးနိုင်မေဒီ page ရဲ့ post လေးကို link ချထားတယ်အဲ့ကိုသွားပြီးတော့ပြောပြပါနော်ကဲကိုရဲမှန်သွားပါတယ်147ကိုရဲဘာမှတော့မပြောရသေးဘူးသူက147ဘယ်လိုတန်းသိတာမသိဘူးမသိဘူးဘယ်လိုတန်းသိတာလဲစာလေးနဲ့ရေးပြပါကိုရဲနော်ပန်းသူရေးတွေ့လားညီမလေးမန်ဘာမှတော့မပြောရသေးဘူးမန်းကိုကျေစရာပြောရညီမလေးနည်းနည်းလေးဟင်းလေးတော့မပေးလိုက်ရအောင်နော်ကိုရဲဘာကြောင့်မှန်သွားဘယ်လိုသိတာလဲကိုရဲပြပြပါအောင်ကျွန်တော်ရန်စိတ်ဝင်သွားပြီတန်းလာတက်မယ်တော်လိုက်တာကိုဘန်သူကအေးဆို
哎，总是在那那样嘛，对吧？反正那多了没，不得他了。贵，不然啥鸡了，是不是？哎说一块个雷当来没？那别的嘛说，明天雷当来着没？飘灰了，是吧？飘灰了。好在养哪里的嘛的？就在这个当然喏，好在，就满山里等没都行嘛。那哪里啊？လေးတောင်ချက်ဖြစ်ပါတယ် crackers လေးတွေ tuna classics tuna nori ပြီးတော့မှ salmon ဖြစ်ပါတယ်เนาะဒါ tuna nori ဖြစ်ပါတယ်အဲ့လိုမျိုးပုံမှန်တိုင်းမှာတန်ဘူးလေးပါမယ် crackers ပါမယ်အဲ့ပေါ်မှာအဲ့အနစ်ကလေးတင်စားတာဖြစ်ပါ4000ချက်4000ချက်เนาะဒါဆိုလို့ရှိရင် salmon ရတာ4000ချက်ခေတ္တရေမင်္ဂလာပါလွယ်တာမေးပြီပါဟဲ့ဒီတဲ့တောင်လွယ်ရရင်တော့မေးကွာတမနဲ့တော့မကြလိုက်ဘူးညီမလေးနော် tuna classics နော်ဒါ4000ချက်ဖြစ်ပါတယ် tuna classics နော်ပြီး jelly လာမယ် jelly တက်တော့သူများတဲ့ multi vitamins နော် vitamins အစုံပါတာနော်ဒါ4500ချက်ဖြစ်ပါတယ် site ကြီးရနော် multi vitamin အထိတ်မှာဦးနိုင်တို့လှည့်ဖွင့်တဲ့ဟာလေးနဲ့တခါလဲအရည်လေးပြစ်ကလေးတို့ဒါစုပ်တဲ့ပုံစံမျိုးပေါ့ခင်မြင့်ခေနှစ်ယောက်စလုံးဝိတ်တက်တော့မယ်ချစ်သူရဘူးရဲ့ရပါပါညီမလေးနော်အကူက2ရုပ်လာအကူက1ရုပ်လာတယ်ဟုတ်ပါဘူးဗမာပါညီမလေးအဲ့ဒါကဗမာစစ်เนาะဒါဦးနိုင်တို့ဈေးတော့4500ကျပ်ဖြစ်ပါတယ်ပြီးလို့ရှိရင်ဥပမာဦးနိုင် page ကိုဝင်ကြည့်ရတဲ့တင်တယ်လားအဲ့ဒါဟောဒါတော့တပည့်သေးရတာเนาะတပည့်သေးရတာဖြစ်ပါတယ် jelly တပည့်သေးလားဟုတ်လား3500ဒါ3500ဖြစ်ပါတယ်ဒါနည်း size သေးတယ်ဒါပေမဲ့တပည့်သေးရတာလုံးဝ teamy quick ဒါစင်သူကချောပါတယ်တစ်ယောက်ကျေးဇူးများတင်ပါတယ်မီချာတဲ့ဦးနိုင်ရောက်တော့ပါစေ thank you ညီမလေးကျေးဇူးများတင်ပါတယ်ဒါ3500ဒါလေးရဒါဘယ်လောက်လဲ3500တူပဲဒါလေးဆိုလို့ရှိရင်လေဦးနိုင်တို့ collagen ပါတယ် vitamin C ပါတယ်ဒါလေးဆိုလို့ရှိရင်လေ3500ပဲဖြစ်ပါတယ်ဒါကတော့ Japan chocolate လေးတွေအထက်မှာအလုံးလေးတွေเนาะ sorry Japan jelly เนาะအီလေးနဲ့ဒီချာတရားအသားဖြူတိုင်းတရားမဟုတ်ပါလားဟုတ်တယ်အသားကတော့ဦးနိုင်ရမ်းဖြူပါတယ်ပြီးလို့ဒါလေးတွေက3000ကျပ်ဖြစ်ပါတယ်လို့3000ကျပ်ဖြစ်ပါတယ်เนาะနော်ဒီမှာဒီ3000ကျပ်ဖြစ်ပါတယ်ပြီးလို့ရှိရင် collagen เนาะ collagen ဦးကြည့်တဲ့တော့သူများ collagen မတောက်သေးရဦးနိုင်တက်ဘယ်လောက်ရှိပြီလဲဦးနိုင်အသက်50ပါအဲ့တော့ဒါက collagen မတောက်သေးရသေးဘူးဆိုလို့ရှိရင် collagen ကိုတောက်ဖို့အတွက်ကိုဦးနိုင်တိုက်တွန်းကြပါတယ်ဦးကြည့်နေတဲ့သူများเนาะဆိုတော့ collagen ကဒီ collagen ဒီဦးနိုင်ဂျပန်နိုင်ငံတင်သွင်းထားတဲ့အစာကြီးတစ်စိမ့် collagen အမှုန့်ဖြစ်ပါတယ်เนาะအစာကြီးတစ်စိမ့် collagen အမှုန့်ဖြစ်ပါတယ်เนาะအဲ့အပေါ်မှာဂျပန်နိုင်ငံမှာ number 1 collagen ဖြစ်ပါတယ်ဂျပန်နိုင်ငံမှာဆိုလို့ရှိရင် number 1 collagen ဖြစ်ပါတယ်အမှုန့်เนาะအဲ့တော့ဒါကတော့ဦးနိုင်တို့တလစာเนาะတလစာဦးနိုင်တို့ဈေးနှုန်းက3800ကျပ်နဲ့ဖြတ်ပြီးပေးပါတယ်တနေ့ကို coffee ဖြော်တဲ့ဇွန်လေးနဲ့ပေါ့เนาะဆိုတော့ဒီမျိုးဇွန်လေးလက်ဖက်စားတဲ့ဇွန်ပဲပြောကြပါတော့เนาะအဲ့ဒါလေးနဲ့တဇွန်မတော့အုံးမစားတော့မှဆိုမနေ့တည်းညတည်းတောက်သုံးပေးရမယ် collagen တောက်သုံးခြင်းအပြင်ဦးနိုင်တို့ဒူးအရွတ်တွေเนาะအယိုးပွားယောဂါတွေအကွေးစံခက်တဲ့လူတွေအဓိကအသားရည်အရွယ်ရောက်လာတော့အသားရည်တွေထောက်ခန်းလာတယ်မျက်နှာတွေမှာအကွက်တွေထွက်လာတယ်အမဲဆက်တွေထွက်လာတယ်အဲ့ဒါတွေကိုဂျော်နေပေးမှာဖြစ်ပါတယ်သူက CO2 တန်းပါတဲ့အတွက်ကြောင့်မို့နှလုံးအားကိုလည်းကောင်းမွန်စေတယ်ဗိုက်တာမင် C ပါဝင်တဲ့အတွက်ကြောင့်မို့ကိုယ်ကင်အားကိုလည်းကောင်းမွန်စေမှာဖြစ်ပါတယ်အသက်50က30တိုင်းပဲတော့ကျော်တယ်မဟုတ်ကျွေးမယ်အဲ့မှန်တော့အရင်တိုက်အိုတဲ့လူကပြိုတယ်လို့ပြောအရင်အောင်နော်ဘနောခွေပါအဲ့တော့ဒါလေးအောင်နိုင်တို့တလစာဖြစ်ပါတယ်3800ကျပ် collagen အမောပြီးလို့ရှိရင်ဒီမှာ2လစာဖြစ်ပါတယ်2လစာ6500ကျပ်ဖြစ်ပါတယ် collagen ဓာတ်9300အပေါင်းပြီးတော့မှဦးနိုင်တို့နော် collagen collagen ဦးနိုင်တို့တနေ့ကို9300 mg ရရှိမယ် collagen အမျိုးပေါင်း12မျိုးပါဝင်တာဖြစ်ပါတယ်เนาะဒါက2လစာအပုတ်ကုန်ဈေးနှုန်းအနေနဲ့ကတော့ဦးနိုင်တို့6500ကျပ်ဖြစ်ပါတယ်ပြီးလို့ရှိရင်ဒီဇွန်လေးဘက်ကသူ့တောက်တဲ့ဇွန်လေးဒီဘက်ကဒဇွန်ပေါ့အဲ့ဒီဒဇွန်ကိုမြစ်တာလက်ဆောင်ထည့်ပေးမယ်ဒါဂျပန်ဇွန်လေးတွေပေါ့ဒီဒဇွန်ကိုတိတက်ဝယ်ခြင်းဒဇွန်ဝယ်ခြင်းတဲ့လူကဈေးနှုန်းက4000ကျပ်ဖြစ်ပါတယ်เนาะအသေးလေးတွေပေးတာကျေးဇူးများတင်ပါတယ်မတ်တင်အောင်လားမသိဘူးကျေးဇူးများတင်ပါမတ်တင်အောင်ရေးမင်္ဂလာပါညာချမ်းလေးပါခင်ဗျာနော်နောက်ပြီးလို့ရှိရင်ဒါကကြတော့ဦးနိုင်တို့ collagen ပဲအစာကြီး collagen မှာ premier rich ဖြစ်သွားတယ်เนาะတနေ့ကို9000နဲ့5အားရရှိမယ်16မျိုးပါဝင်မယ်เนาะ16မျိုးပါဝင်မယ်9500ရရှိမယ်တော့မှာနောက်ဒီဘက်ကလည်းဦးနိုင်တို့အောက်မှာပါဝင်ကြည့်မယ်ဆိုဟိုက300ဆိုရင်ဒီကောင်က1500ပါတယ်
နော်ဒါ30ဆိုတော့1500ပါတယ်အဲ့ဒါကဈေးနှုန်းကဦးနိုင်တော့7000တက်နော်7000ဖြစ်ပါတယ်နော်ဒါ collagen go ပေါ့ go ဖြစ်သွားပြီနော်ဒါပို့ပြီးတော့မြင့်သွားတယ်စီချိုသမားတောက်လို့ရတယ်ညီမလေးမတောက်တဲ့တဲ့စီချိုသမားတောက်လို့ရပါတယ်မတောက်တဲ့လူတွေကတော့ကိုယ်ဆောင်မိခင်နေနိုးတိုက်မိခင်နေကြောက်ကယောဂရှိတဲ့လူတွေအဲ့3မျိုးကမတောက်တဲ့ဘူးတောက်တော့မဲ့ပုံစံကတော့ရေနဲ့ပဲဖြစ်ဖြစ်ကော်ဖီနဲ့ဖြစ်ဖြစ်ဂိမ်းချင်းနဲ့ဖြစ်တိုက်နေတဲ့ရအေးတစ်ခုနဲ့တွဲဖက်ပြီးတောက်သုံးနိုင်တယ်တိုက်နေတဲ့ရအစားတောက်နေတယ်တွဲပြီးတော့စားနိုင်ပါတယ်အဲ့ quality တောက်ပြီဆိုလို့ရှိရင်ဦးနိုင်ရဲ့မျက်နှာလေးကိုဦးနိုင်မျက်နှာဒါဆိုလို့ရှိရင်မြင်နေရတဲ့အတိုင်းပဲဒါ lighting ဆိုလို့ရှိရင်ဒါ ring light လေးတစ်ခုတော့ထွန်းထားတယ်အရှိမဒါပေမဲ့ဦးနိုင်ရဲ့အသားအရည်ဒီဒါတွေတောက်ပြီးတော့မှပို့ပြီးတော့တင်းတင်းရင်းရင်းနဲ့ဟိုနည်းနည်းလေးပြောင်းလာတာပေါ့ glow တယ်ပေါ့နည်းနည်းပြောင်းပြီးကျင်းလာတယ်မနဲ့မိုးလေးမျက်နှာသိလို့ရှိရင်စိတ်ချမ်းသာရတယ်ဒါဆိုဒီ quality ရဲ့အကျိုးအားလေးတွေပြီးလို့ရှိရင်ဦးနိုင်ရင်တော့ပြောခဲ့ပူတယ်ဦးနိုင်ဂရီပါဖက်နဲ့စီးလို့ဆိုလို့ရှိရင်ခြိချင်းဝတ်တွေကပြန်လာရင်နားတယ်ခြိချင်းဝတ်တွေလေအယိုးလူတွေနေရာရင်နားတယ်ဟိုဒါကိုတောက်သုံးပြီးတဲ့အခါမှာဒီတစ်ထုပ်ကုန်သွားပြီးတဲ့အခါမှာအဲ့ဒါလုံးဝအရှင်းပြောက်သွားတယ်ဒီနေ့ဆိုလည်းဂရီပါဖက်နဲ့တနေ့ကုန်နော်ဒီနေ့ဒီဦးနိုင်အမျိုးသမီးရဲ့အဖွားဆုံးတာတလားပြေသွားတယ်တလားပြေသွားတော့ဦးနိုင်တို့တင်ရင်မှရှိတယ်နမ်ဆန်ဟိုတီလာရှင်တောင်းမှာသွားပြီးတော့ဆန်တို့စီတို့ဝိထုတို့သွားပြီးအလှလေးလောက်တယ်ပေါ့အနှဲငယ်ပေါ့အဲ့မှာလုပ်တဲ့အခါမှာတနေ့ကုန်ပြီးလို့ရှိရင်သွားတဲ့အချိန်ကစာကားမောင်းတာပါညာအဲ့ကျောင်းထဲမှာပတ်တာရောဒီဂရီပါဖက်နဲ့ပေါ့နော်အပြင်မှာစီးတာတွေပါရောဆိုလို့ရှိရင်တနေ့ကုန်တော်တော်ကြားတယ်ဒါပေမဲ့ဦးနိုင်အေးတသားရပဲဖြစ်သွားပြီအရင်တော့ဆိုဂရီပါစီးပြီးညဆိုကြောက်နေရတယ်ငါချီချင်းဝင်လာတော့မှချီချင်းဝင်လာတော့အခုဆိုလုံးဝပျောက်သွားပြီเนาะအဲ့တော့ဒီဘက်ကတက်လာတဲ့ဦးနိုင်တို့ဒီ feedback တွေလည်းအများကောင်းတယ်ဒီ collagen မဟုတ်ဘူးတော့သုံးပါဖြစ်ဒါပေမဲ့ဦးနိုင်တို့ဒီမှာကြည့်နေတယ်ဆိုရင် Google ကိုနှိပ်ကြည့်မှဆိုရင်သူ့ရဲ့เนาะဒီဂျပန်နိုင်ငံမှာ number 1 college ဆိုတော့တွေ့ရမှာဖြစ်ပါတယ်အစာကြီးစိတ်ဖြစ်ပါတယ်เนาะဒါ8000ကျပ်ဖြစ်ပါတယ်သူ့ကိုဝယ်မယ်ဆိုလို့ရှိရင်เนาะဒီတစ်စုံလက်ဆောင်ထည့်ပေးမှာဖြစ်ပါတယ်ဒီတစ်စုံလက်ဆောင်ထည့်ပေးမှာဖြစ်ပါတယ်เนาะစီးတို့သမားတွေတောက်သုံးလို့ရတယ်เนาะညီမလေးတက်ရင်เนาะအသေးလေးပေးတာကျေးဇူးအများကြီးတင်ပါတယ်အသေးလေးပေးတာကျေးဇူးအများကြီးတင်ပါတယ်တမင်းစားမယ်အားပါနောက်ပြီးမှ DHC တစ်စိတ်ဒါကတော့ DHC တစ်စိတ်เนาะနိုင်တို့ဂျပန်နိုင်ငံမှာဆိုရင်တော့ top 3ထဲမှာပါဝင်တာပေါ့เนาะဒါကတော့အမုတ်မတောက်ချင်တဲ့လူအခဲတောက်ရမယ်เนาะအခဲတောက်မှာဖြစ်ပါတယ်နောက်ပြီးတော့မာသူကဈေးနှုန်းနေနဲ့3000နဲ့3000ကျပ်ဖြစ်ပါတယ်เนาะဈေးနှုန်းနေနဲ့3000ကျပ်ဖြစ်ပါတယ် collagen အခဲဖြစ်ပါတယ်เนาะသူကတစ်နေ့ကို6လုံးတောက်မှာဖြစ်ပါတယ်เนาะမနေ့3လုံးည3လုံးခွဲတောက်လို့ရသလိုတစ်ချိန်နဲ့လည်းတောက်သုံးလို့ရပါတယ်နောက် vitamin C ဆိုတော့ပြောတယ် DHC တစ်စိတ်ပဲအသေးလေးပဲကျေးဇူးများတင်ပါတယ်အရန်ချစ်ပါတယ် vitamin DHC တစ်စိတ် vitamin C ဖြစ်ပါတယ်ဈေးနှုန်းက1000ကျပ်ဖြစ်ပါတယ်เนาะ collagen နဲ့တွဲတော့ เนาะ collagen နဲ့တွဲတော့လဲပို့ပြီးတော့မှ collagen ရဲ့အစွမ်းပို့ပြီးတော့ထက်မြက်စေပါတယ်လို့เนาะဒါကတော့ဒူးအစီဖြည့်ဆက်စာဒူးနောက် DHC တစ်စိတ်ပဲဒူးကောင်းနေကလောက်ဖြစ်နေတာเนาะဒူးကောင်းနေကလောက်ဖြစ်နေလူတွေဒါလေးကိုတောက်ပေးပါเนาะဒါလေးကိုအစာလေးဆက်ခံပြီးတောက်လို့ဆိုရင်ဈေးနှုန်းနေနဲ့2000နဲ့6000ကျပ်ဖြစ်ပါတယ်DHC တစ်စိတ်ဒူးအစီဖြစ်ဆက်စာဖြစ်ပါတယ်။ဥချိန်မှာသတင်းကြပဲဥတစားနိုင်ငံမှာလူကြီးတွေပဲကြော်တာဖြစ်ဖြစ်ကိုတက်ကြီးရွယ်တွေပေးချင်တာဖြစ်ဖြစ်ဒါမျိုးတွေပေးလို့ရဘတ်တရီအောင်ဟေးအသေးတွေပေးတာများတင်းတင်းမိုင်းတင်ပါတယ်ဘယ်လောက်ကြာလဲဗာမေးတာမတင်အောင်ဘယ်လောက်လဲဆိုတော့ဘယ်လောက်ဘတ်တရီအောင်ဘယ်အောင်မေးရလဲမှာဟွာ collagen ကတစ်လားစာ3800နှစ်လားစာ6500ဆိုတော့အကြီးကိုးကကြတော့8000ဒါကတော့ဂျပန်နိုင်ငံကနေတင်သွင်းလာတဲ့ပဲကံကြာရေးအချိုရည်များပဲဖြစ်ပါတယ်အရန်တီမီကွေအရသာမှာထိတ်เนาะပဲကံကြာရေးဆိုရင်ဂျပန်ပဲကံကြာရေးလုံးဝဘယ်ဟာထည့်လိုက်တဲ့သုံးလိုက်တဲ့အရသာပုံပြီးတော့အရသာရှိသေးတယ်ဒါကဈေးနှုန်းအနေနဲ့ကတော့အစိမ်းရောင်ဆိုလို့ရှိရင်1000ကျပ်เนาะဂျပန်ပဲကံကြာရေးဖြစ်ပါတယ်နော်ဒါဈေးအစိမ်းရောင်1000ကျပ်ပြီးလို့ရှိရင်ဒီအပြာလေးဆိုလို့ရှိရင်1000ကျပ်ဖြစ်ပါတယ်เนาะနော်အဲ့ဒါပြီးတော့မှသူနဲ့တွဲပြီးတော့မှဦးနိုင်စားပြသလိုမျိုးဆာရှိမီတို့နော်စားကျင်တယ်ဆိုလို့ရှိရင်တော့ဒါမျိုးလေးဝါဆာဘီ SMD တစ်စိတ်ဝါဆာဘီနဲ့တွဲစားမှာဖြစ်ပါတယ်ဝါဆာဘီကတော့လုံးဝမြန်မာပါဇက်နဲ့ဆိုကွက်တီပဲနော်ဒါဝါဆာဘီနော်အသားစိမ်း၅စိမ်းတွေကိုစုံတော့အပဲငပြာကြီးလေးရဲ့ဒါလေးရဲ့ဖြောမယ်တံမြာလေးနဲ့ညှစ်လိုက်မယ်ဆိုလို့ရှိရင်လုံးဝကွက်တီစားလို့ကောင်းသွားပြီနော်ဒါလေးလည်း1000ကျပ်ဖြစ်ပါတယ်ဘာမင်းလဲစဉ်းစားပြပါသူက3% already နော်အသိမေးဆိုဒါလေးပြီးအသီးမေးပေးမယ်เนาะဒါတော့ဂျပန်အာလူကျော်ဖြစ်ပါတယ်ဂျပန်အာလူကျော်အထုပ်ကြီးเนาะ180 gram 180 gram 8000ကျပ်ဖြစ်ပါတယ်เนาะဒါအာလူကျော် original ရပါလိမ့်ဖြစ်ပါတယ်8000ကျပ်နောက်ပြီးတော့ရှင်စားရတာလေးပါမယ်စားရတာလေးပါမယ်8000ကျပ်ကော်ဖီတစ်စိမ့်ဖြစ်ပါတယ်ပြောရှင်ရေကြီးရတာလေးပါမယ်เนาะရေကြီးရတာလေးပါမယ်8000ကျပ်เนาะ
那印尼呀，那里把美，那里吃汤这去把嘞，喏，这边阿鲁这边去把嘞，喏，都晒地罗进来，隔壁的这晒地罗进来做些嘞，那里东到那俺呀这，喏，这边东到那这边阿鲁这里真的到多少？东到俺这去把嘞。啊，表演托白呀，他东到俺这。这大家的都能俺呀这，喏，当然 family side 多啊，印尼一拍里有谁样都是的嘛，俺里看那不个的，抽不着票，这样的票的，有啥啊印尼喏，印尼一拍里有多啊，我那个票毛都教务喏，托白呀，他那隔壁边叫他去把嘞，喏，过来这样好点喏，没这样真的票不完喏，哪里啊？谁弄的呀？那种那当家去把嘞。那天嘛，就是没有拉没，那都不拉不的呀。那得没有嘞。那印尼嘞，还没有，边毛嘞，隔壁叫啥？咋地呢？就这里，你用啥路干嘛呀？这我是讲的对呢。对呀。这个多少钱啊？tonight 7。那当然说36呢，36妈妈不做呀的，不能收的。36把没，这到晚上去，那他烟要完嘞。啥来着？那这样过来今天谁表来给你说说？这拉萨东到西塘街，那拉萨插到晚上去。古啊，这咯，那拉萨适当些，喏，那太美喏，那太美三表，喏，天美贵，那喏，不说样的，这当俺些，喏，这当得他，那这咯，这样的湖呢，这当得上些，妈妈的这，喏，太，那咯，我呀的，这当得上些，他比这个。他这边毛拍，喏，要那给，假如给他收这给，加些看那给。喏，哎，毛拍里有啥子呢？所以说这边必须去把人拿上去，做啥路的啊？搞得好点，你的那拿上去，那当然咯，36个干包的是不喏，那做爸爸来说是我当年是大概好呢，超长节去把的，我当年是大概好超长节，那些三毛，喏三毛也大，超长节，那些大个。我当呀，大多少差不多这当家，喏，这当家去把嘞，哎呀，那抽嘞，喏，我当那是大概不，怎么了？这抽的，差头节，喏，抽的不能，6把，那6把差头节，那3毛6把差头节，喏，那比如说那种拍头标过，这边的是，那谁弄啊？东让啊，这，喏。到3位所以，我们这来你看啦。到3位所以，那不然嘛，大家阿基都没做拉比，那喏，人话嘞，头一烫到拉比，喏，阿比接的啊，接的乌鲁老子，你人阿就5到10到，别阿比里家，把咱来不得有，人家家嘞，那大 smart partner 是阿基都不这边 order 是，喏，这嘛是就是那种嘛就要高度那爬到的高把嘞，喏。ဒီမျိုးတွေဂျပန်ပစ္စည်းစစ်ဖြစ်ပါတယ် 1kg 63ကျပ်သားကို2200ကျပ်နဲ့ဖြန့်ဖြူးပေးပါတယ်2200ကျပ်နဲ့ဖြန့်ဖြူးပေးပါတယ်ဒီနေ့ဖုန်းဆက်ကြတယ်ခုနကလက်ကားလို့ခြင်းတဲ့လူတွေဒီသေးနဲ့ပဲပေးနေပါတယ်အထုပ်90ရာနေစယူမယ်ဆိုတော့အဲ့ဒါမှ equipment နည်းနည်းလေးပဲ short လို့ရမယ်နော်နည်းနည်းလေးပဲ short လို့ရမယ်နော်ဥမမေ့ပြီးပြန်တော့ပြီစစ်စမ်းအိမ်ဥနာ US ကိုပို့ပေးပါလား US ကိုအဲ့ဂျပန်နေတစ်စပို့ခိုင်းလိုက်တယ်ရတယ်ပို့လို့ရတယ်နော်ပို့ပေးမယ်နော်အဲ့တော့ညီလေးဘာလို့ဒီလဲဆို SSI ပို့လိုက်အဲ့တော့သူကပြောနေတာကအချုံမုတ်ကိုခုနလို့ရှိပါဟိုပါပေါ့ဗာလဲလက်ကားလို့ခြင်းတဲ့လူတွေလက်ကားလို့ခြင်းတွေပေးပါတယ်ဒါပေမဲ့150အနေစပြီးပေးတယ်အခုရရတယ်ပေးထားတဲ့ဈေးကလည်းလက်ကားဈေး၄ပါးလောက်ဖြစ်နေပါတယ်2000ကျော်သူများတွေ2500 2800ရောင်းတဲ့အချိန်မှာစရရတော့အဲ့တိုင်းရတော့အဲ့လိုဒီ page ဆိုတနေ့ပြည့်တော့မှာလားခုနကပြည့်တော့မယ်ဒီဇင်ဘာဆိုရင်1 year ပြည့်တော့မယ်စရောင်းနေက2000ပါပဲစရောင်းတာ1800ပါ1800အစရောင်းတာ1800ပြီးတော့2000အဲ့ဒါအဲ့ဒီအချိန်မှာပဲသူများတာတွေက2500ရောင်းနေပြီเนาะအဲ့တော့
ထုံးစံတိုင်းပဲနည်းနည်းလေးပဲပေါ့အစားလိုက်ပြီးအစင်ပြအောင်ဝယ်လို့ရအောင်ဆိုပြီးတော့အဲ့စီလေးနဲ့နော်ရောင်းပေးခြင်းဖြစ်ပါတယ်လို့ဒါကတော့အာဂျီနိုမိုတိုတစ်စိတ်ပဲဓာတ်ရှိ9မုတ်နော်တော့2000ကျပ်ဖြစ်ပါတယ်အာဂျီနိုမိုတိုတစ်စိတ်ဓာတ်ရှိ9မုတ်2000ကျပ်အထက်မှာခဲတော့နှစ်ထုတ်ပါမယ်225 gram နှစ်ထုတ်ပါမှာဖြစ်ပါတယ်ဓာတ်ရှိ9မုတ်လုံးဝအပြည့်စားအမိုက်စားတော့သူများတွေကမေးကြတယ်သားကအမေနဲ့တူတယ်သမီးကဥနိုင်နဲ့တူတယ်ဟုတ်တယ်အဲ့တော့ ဘာမင်းနဲ့တူတယ် နော်ဒါလေးကကြတော့ဥနိုင်တို့အာဂျီနိုမိုတိုကတော့ဒီမှာအခုရှိနေတဲ့အာဂျီနိုမိုတိုတွေဗမာတစ်စိတ်တစ်ဝက်ဘာတစ်စိတ်ဒီမှာလို့တစ်ဝက်တွေနဲ့ sorry ဓာတ်ရှိအမှုတ်တွေကမတူပါဘူးနော်အဲ့ဒါတွေနဲ့အမြဲတမ်းလာမေးတယ်လုံးဝ quality မတူဘူးပါဝင်တာမတူဘူးတော့လုံးဝဘာလို့ဆိုဘာမှမတူဘူးအရသာလည်းမတူပါဘူးဂျပန်ဒီဓာတ်ရှိ9ဘုတ်ကိုသုံးတယ်ဆိုတာနာမည်ပဲရှိပါတယ်ဈေးနှုန်းကလည်း4000ကျော်ပဲရှိပါတယ်နော်အဲ့တော့ဘာတွေနဲ့ဘယ်လိုပြန်ရောထားလဲဆိုတာအာမမခံနိုင်ပါဘူးဒါကတော့ဂျပန်နိုင်ငံမှာဂျပန်ပြည်သူလူထုတွေစားတဲ့ပစ္စည်းဖြစ်ပါတယ်အာဂျီနိုမိုတိုတစ်စိတ် brand ကောင်းဖြစ်ပြီးတော့မှဂျပန်နိုင်ငံမြို့လယ်ကောင်းနေပြီးတော့မှမှာယူတင်သွင်းခြင်းဖြစ်ပါတယ်နော်ဒါကနော်ငါးဆိုလို့ရှိရင်လည်းဥနိုင်တို့ရေနဲ့မှာရှိတဲ့ငါးနော်အကောင်းစားငါးရေတွေမှာရှိတဲ့အကောင်းစားငါးတွေနဲ့မှာသူကနော်အခြေခံထားပြီးတော့ထုတ်လုပ်ထားတာဖြစ်ပါတယ်လို့နော်ကျေးဇူးများတင်ပါတယ် တော့လည်းခွဲအောင်မေးနော် တဝက်လည်းခွဲရောက်မိမယ်တဝက်ဆိုလို့ရှိရင်တော့အရင်မသုံးဘူးလေလူကတဝက်ဆိုတော့ဟိုနဲ့ခွဲရောက်မိပါလေ1000ပေါ့နော်ကျက်သားကျက်မုတ်ကဘယ်လောက်လဲ ကိုရဲခိုက်ကပါတဲ့ ဟုတ်ပြီလား go ဘေးလာရှုပ်ပဲပြီငါကရင်းလိုက်ကြီးပြုတ်ကြအောင် rabbit go အဲ့ကောင်ဘာလို့ဒီရောက်လာလဲမသိဘူးနော် ဒီပေါက်ကြည့်လို့ တပြင်းတော့အဲ့ကောင်ပြန်ထုတ်လိုက်တော့အဲ့ကောင်ဆေးမရှိတော့ ကိုတဲ့ကိုရဲခိုက်ကပါတဲ့ခုနပေါက်သွားတယ် စတယ်နော်ရော အိမ်မှာလာဝယ်လို့ရတာ အေမီဆန်ဒီမှာလည်းကြည့်ပြီးတော့မှားလိုက်ရင်လည်းဒယ်လီကတက်တာလေးနဲ့ပို့ပေးပါတယ်ညီမလေးနော်အိမ်ကိုလာပြီးတော့ပြန်မခံရရပါတယ်တခါမှမပါဘူးဟုတ်တယ်ကိုရဲ့နော်ဥနိုင်နဲ့ကန်ဆက်တာလိကဒါကတော့ငြိုသီးအကြမ်းမှုဖြစ်ပါတယ်ဂျပန်နိုင်ငံဟိုထိုင်းနိုင်ငံတွေပြန်သွင်းလာတဲ့ငြိုသီးအကြမ်းမှုတရားရရနဲ့ငြိုသီးစစ်တိမိကွိထဲလိုက်တဲ့ပွေးချိုင်ပြီးဆက်ပြီးတော့လုံးဝ pure နော်ငြိုသီးအမှုဖြစ်ပါတယ်ဈေးနှုန်းကလည်းဘယ်လောက်ဖြစ်သွားလဲ ပါ ဒါ1000ကျပ်ဖြစ်ပါတယ်900 gram ငြိုသီးအကြမ်းမှု1000ပြီးလို့ရှိရင်ဒါကငြိုသီးဟင်းချက်အမှုနော်1 kg 1 kg ကို ပေါင်းလေးရ 14000ကျပ်ဖြစ်ပါတယ်14000ကျပ်ဖြစ်ပါတယ်ဒီဘက်ကကျတော့ဒါတက်တက်ရေကြီးမို့အာဂျီနိုမိုတိုတစ်စိတ်ပဲဖြစ်ပါတယ်တက်တက်လို့ရေကြီးရေကြီးမို့ဖြစ်ပါတယ်သူက2000နဲ့2000ကျပ်ဖြစ်ပါတယ်နော်900 gram ကို2000ကျပ်အာဂျီနိုမိုတိုတစ်စိတ်ကောင်းမှုမှုဖြစ်ပါတယ်ရေကြီးကနေထုတ်တယ်တက်တက်လို့အမှုဖြစ်ပါတယ်နော်ဘောရဟုတ်ပြီဘောရကိုစိတ်ချင်ငါလာဘောနေဒါဆိုလို့ရှိရင်8000ကျပ်ဖြစ်ပါတယ်နော်တက်တက်လို့မှုဖြစ်ပါတယ်8000ကျပ်တက်တက်လို့မှု8000ကျပ်ဖြစ်ပါတယ်ဒီမှာလည်းဆက်ပြောခိုင်းလိုက်ရတာပြောနော် ပြောပါ ဒါလေးဆက်ပြောနော်ဒီလိုတားတော့ပြောဟုတ် ဒါတက်တာရှားပါလားဒါခိုင်းနိုင်ငံထုတ်တဲ့ဝတ်သားမှုဖြစ်ပါတယ်6500ကျပ်6500ကျပ်425ဆိုတာဒါခိုင်းနိုင်ငံထုတ်တဲ့စတားမဟုတ်6500ကျပ်425 gram နည်းနည်းတော့ဒီလိုပဲနော်တက်နေဝင်နေတာကွာခိုင်းနိုင်ငံထုတ်နော်ဒါအမဲသားမဟုတ်95 gram 1500ကျပ်ဟုတ်ပါ1500ကျပ်နော်ဒါအမဲသားမဟုတ်နော်ခိုင်းနိုင်ငံထုတ်တဲ့အမဲသားမဟုတ်ဒါပြီအာအော်ပါဗျာမင်းစာတောင်းနဲ့ဒီ live ပဲပြန်ပြီးတာ စာဒီလိုက်ပဲပြန် ဒီချာရှယ်ပေးထားပါတယ်နော်ကျေးဇူးများတင်ပါတယ်ဒီချာရေ တူတူဝင်း watching နဲ့ ပြီးတော့ကထိုင်းနိုင်ငံတည်တဲ့ငပိကြီးဖြစ်ပါတယ်လုံးဝထိမိငပိကြီးဖြစ်ပါတယ်ဈေးနှုန်းက2500ကျန်တယ်ပဲပြန်ပြီးပေးပါတယ်ကုမ္ပဏီကောင်းကုမ္ပဏီစစ်ကနေထိုင်းနိုင်ငံတည်သွင်းခြင်းဖြစ်ပါတယ်အပေါ်မှာငပြိုင်လေးတက်တယ်နော်အောက်ကငပိအစ်စ်တွေ့လားသုံးကန်ဒီမှာနည်းနည်းရှိတ်ရမယ်နော်နည်းနည်းရှိတ်ပြီးမှသုံးမယ်နော်ဒါ2500ကျဖြစ်ပါတယ်လို့နော်2500ကျဖြစ်ပါတယ်အဲ့ဒီရိုင်းဆိုင်တို့ဘလော့ကောင်းတော့ဗျာနော်အဲ့မျိုးဒေါ်စုကငြိုသီးမုတ်ကအချိန်နဲ့ဆိုဘယ်လောက်သားရှိလဲငြိုသီးအကြမ်းမုတ်ကအချိန်နဲ့ဆို900 gram ဆိုတော့30နဲ့30ကျော် တစ်ချက်ခွဲတာ30ချက်ခွဲတာ30ကျပ်ခွဲသားဒီမှာလေးငြိုသီးအကြမ်းမုတ်က
ဝမဝဘပြောနေဦးနိုင်မေဒီကြောညာတာကြိုက်တယ်ကွာတဲ့အဲ့ဒါပဲဝယ်မယ်ဘာမှမကြားလိုက်လို့မလား ဝဲဝဲမ နော်ပြီးလို့ရှိရင်ဒါကဂျပန်နိုင်ငံက S&P တစ်စိမ့်ဟင်းချက်အနှစ်တုံးလေးဖြစ်ပါတယ်နော်ဟင်းချက်အနှစ်တုံးလေးဖြစ်ပါတယ်သူက900 sorry ဟို50သားဆိုလို့ရှိရင်ဦးနိုင်တို့ဒီထဲမှာပါတဲ့အခဲလေး2ခဲတော့ထည့်ပြီးချက်မှာဖြစ်ပါတယ်နော်ရေပြပြကလေးနဲ့စားရဖြစ်ပါတယ်အဲ့တော့ဒါလေးကတော့ဟင်းချက်တဲ့ခါမှာအနက်အရသာအယောင်ပြီးတော့မှဦးနိုင်တို့အပြစ်ပေါ့နော်အကုန်ပါပြီးသားဖြစ်တဲ့ကြောင့်မို့ကလေးရောလူကြီးရောကြိုက်နေတဲ့ဟင်းချက်အနှစ်တုံးလေးဖြစ်ပါတယ်နော်ပြီးတာ Big Secret မှာစောစောအောင်နေလို့ဒီထဲမှာ Dalgona Coffee ဖြော်တဲ့အခါမှာနို့နေရာမှာပေါ့နော်သူအစားအသွင်းပြီးတော့ထည့်လို့ရတယ် creamer ဖြစ်ပါတယ် coffee လက်ဖက်ရည် bubble tea အသီးနှံတွေဖြော်တဲ့အခါမှာဦးနိုင်တို့စံပြုတ်တို့ပါတော့ကောင်းချင်းမောင်းဖြို့ကောင်းချင်းမောင်းအဲ့ကျမှာဖြို့ပြီးတော့စားရင်အရည်လေးနဲ့လေအဲ့လိုစားတဲ့အခါမှာဒါ Hitcher cooking cream လုပ်တဲ့အခါမှာဒါကိုအသုံးပြုလို့ရပါတယ်ဈေးနှုန်းကဒါ1200နော် ဟုတ်တယ် ဈေးနှုန်းက1200ကျပ်ဖြစ်ပါတယ်900 gram ပါတာဖြစ်ပါတယ်သုံးမှုတဲ့လူကသိတယ်နော်ဒါကထိုင်းနိုင်ငံတင်သွင်းတဲ့ creamer ဖြစ်ပါတယ်ဦးနိုင်တို့ page မှာအရန်ရောင်းရတဲ့ creamer ဖြစ်ပါတယ် coffee ရတာရဲ့ coffee တို့လက်ဖက်တို့ရတာပုံပြီးကောင်းမှုစီပါတယ်နော်ပြီးတော့နောက်ဂျပန်လာတဲ့ creamer ရှိပြန်တယ်နော်ဂျပန်လာဒါကြတော့ဆိုဟုတ်တယ်ဒါဈေးနှုန်းက1200ကျပ်ပဲနော်ဒါဂျပန် creamer တော့ပါဝင်တဲ့လေးချိန်နဲမယ်နော်900 gram ဟိုက900 gram နော်ဒါဂျပန်ပစ္စည်းမှာကြိုက်နေတဲ့တယ်ဆိုလို့ရှိရင်တော့ဒါလေးကိုသုံးပြောမှဖြစ်ပါတယ်နော်ဒါ1200နဲ့2000နဲ့ဒါ cholesterol ဒါ low cholesterol ဖြစ်ပါတယ် cholesterol နော် low cholesterol နော်ဒါကတော့1200နဲ့2000ကျပ်ဖြစ်ပါတယ်ဘယ်ရတဲ့အဲ့ဒါဝယ်ဒီဆုံးလေးလက်ဆောင်ပေးမယ်နော်ဂျပန် cream ပါလားဟုတ်တယ်ဟောဂျပန် cream မှာတပူဝယ်တဲ့ဒီလေဇွန်လေးတွေလက်ဆောင်ပေးပါတယ်တဲ့နော်line ပေါ်မရောက်ပါကွင်းစင်းမီရောက်ပါလားလေကွင်းစင်းပြီးတော့လည်းမရောက်ပါဘူးညာကိုယ်ကဘလို့ခေါ်မလဲဦးနိုင်ရဲ့အစားတိုင်းမှာရှိတဲ့လူတွေဦးနိုင်ချစ်လို့လေးစားလို့ဦးနိုင်စားပြတာဦးနိုင် patient မှာမသိတဲ့လူပြီးဝင်ကြည့်ပေးပါဦးနိုင်စားပြထားတာတွေဦးနိုင်ချက်ပြထားတာတွေဦးနိုင်နိုင်ငံရခြားသွားတဲ့အခါမှာစားခဲ့တဲ့အရာတွေပေါ့နော်အဲ့ဒါတွေကိုပြန်ပြီးတော့မှဦးနိုင်အစားတဲ့လူတွေမသိရှိသေးတဲ့လူတွေသိရှိပြီးတဲ့လူတွေအများကြီးရှိပါတယ်ကိုယ့်တဲ့သိတဲ့လူတွေတက်တဲ့လူတွေစားမှုတွေအများကြီးရှိတယ်ကိုလိုမျိုးအတွေ့အကြုံမရှိသေးတဲ့လူတွေစားတဲ့အခါမှာသူတို့အစွေတွေတက်နိုင်လို့စားလာတဲ့အခါမှာဒါတွေဘလို့ပုံဘလို့တွေစားရတယ်ဘလို့တွေဝယ်စားရဘလို့တွေလောက်ကင်မျိုးမှာစားရဆိုတော့နီးလန်းတွေသိရှိနေအောင်ဝေမျှကျင်တဲ့အတွက်ကြောင့်ဦးနိုင်အစားလိုက် page ကိုထောင်ထားခြင်းဖြစ်ပါတယ်ဒါကြောင့်မို့လဲဦးနိုင်တို့ကဒါဦးနိုင်ချက်ပြတဲ့နေရာမှာအသုံးပြုတယ်မှာထည့်တဲ့ပစ္စည်း ingredient တွေကိုလိုချင်ကြတဲ့အတွက်ကိုဦးနိုင် page ကနေရောင်းချပေးခြင်းဖြစ်ပါတယ်။ဦးနိုင်တော့အေးဆေးပါပဲမရောင်းရလေပြဿနာမရှိဘူး။ကိုစားမယ်ပေါ့နော်။သွားလိုက်ဆေးပါဖြစ်လေ။မိသားစုတွေများတယ်လေ။သွားလိုက်စီမကုန်ဘူးကော့တိုက်ပြမှာပေါ့နော်။အချိုးပါလေကိုဟင်းနေစားနေချက်ဆိုင်ထည့်လိုက်မှာပေါ့။ creamer မှာဖြစ်လေ။ coffee လေးတွေနှစ်ခွက်လောက်သားတယ်လေ။ထည့်တောင်းလိုက်မှာပေါ့။အဲ့လိုမျိုးပဲပေါ့။လှူရှားရှိလေဦးနိုင်လှူလိုက်တယ်လေ။အဲ့လိုမျိုးပဲအစမပြေလဲလှူတယ်ဒီလဲလှူတယ်ကာလဒါနအနေနဲ့လည်းအမြဲတမ်းလှူပေးနေတဲ့ page ဖြစ်ပါတယ်။နော်အဲ့တော့အရင်ဆိုင်နေရတော့သူရှိမှာပါ။ဒီမှာနဲပါတယ်အရင်နဲ့အရင်ဆိုင်တစ်ခါကြီးတမှလာသူတို့ကလေလမ်းကိုရှောက်တာပေါ့လမ်းရှောက်လေးတော့ဘယ် page ကိုသွားမှမသိပဲနဲ့ဦးနိုင်တို့ချောချောလေး page ကိုမြင်တဲ့အခါမှာသူကမူလီတာမပေါ်နိုင်ဘူး။အဲဆိုတော်တော်များများ page မှာဦးနိုင်တို့အချောတွေရှိမယ်ဦးနိုင်တို့ကလည်းချောနေကြတယ်လေအဲ့ဒါတော့ဦးနိုင်တို့အားနေချက်ပေါ့နော်။အဲ့ဒါကိုသူကလည်းနည်းနည်းသိပြီးတော့မှမူလီတာမပေါ်နိုင်ဖြစ်သွားတယ်ညီလေးချောရဲ့နော်ဒါလေးတင်ပေးပါဦးလိုက်ကြအောင်မက်နေရပြင်းနေချက်သွားတယ်နော်အဲ့တော့အဲ့ဒါပြီးတဲ့အခါမှာတော့ဒါကတော့ဂျပန်နိုင်ငံကနေတင်သွင်းလာတဲ့ကိုကိုမုတ်ဖြစ်ပါတယ်နော်ကိုကိုမုတ်နော်ကိုကိုမုတ်တခါလေးဖြော်တော့ရုံမှာပဲ3 in 1ကိုကိုမုတ်ဖြစ်ပါတယ်ဒါသူအောက်ကမတက်တယ်ဆိုဖြစ်နေတယ်နော်ဈေးနှုန်းအနေနဲ့ကတော့နိုင်တော့9000ကျပ်ဖြစ်ပါတယ်လို့နော်ကိုကိုမုတ်ဖြစ်ပါတယ်နော်ကိုကိုရတာကိုကျက်နဲ့တက်သူများ9000ကျပ်ဒါအုပ်နိုင်တော့လေဘာပြောလဲအစားပိုင်းမှာရှိတဲ့လူစားစေချင်လို့ဒီ live လေးက live ဆေးလေးလုပ်ပြီးတော့ရောင်းပေးတာနော်ဂျပန်မှာရှိတဲ့ဦးနဲ့တင်ငယ်ချင်းတွေဆိုလဲဒါကဝါသနာရသူတို့နဲ့ဒါဆက်တူလုပ်ပြီးတော့ပို့ကြတယ်မရောင်းရလည်းဘာမှမဖြစ်ဘူးအေးစေးဟုတ်ဒီ line ပေါ်မှာအဲ့လိုလုပ်တာအရန်ပြောတယ်ခင်မြင့်သေးတဲ့အရန်ရောင်းရလုံးတော့မှဦးနိုင်တို့ခက်နေဘာဆိုတော့လေဦးနိုင်တို့တော်တော်လေးကိုအားပေးရတယ်လုံးဝမထင်တော့အောင်အားပေးကြတယ်နော်မြန်မာပြည်တနက်တရားမှာရှိတဲ့ကျေးဇူးရှင်တွေပေါ့ဒါပဲပြောကိုယ့်ကိုပြောတယ်လို့မပြောဘူးပဲလို့ဈေးရောက်တာပဲလေအဲ့တော့ပတ်စံတော့ဒီချိန်မှာဘာပဲပြောလေသူများတွေခက်ခဲတဲ့ချိန်မှာကိုငွေလေးတွေဝင်တယ်ပေါ့အဲ့အတွက်လုပ်တယ်အဲကြောင့်အကျိုးရှိအောင်လည်းပြန်ပြီးတော့မျှဝေပေးတယ်เนาะအဲ့လိုမျိုးဖြစ်ပါတယ်ဒေါ်စုရေကျေးဇူးများတင်ပါတယ်နော်ဒါလေးကတော့ pure cocoa powder ဖြစ်ပါတယ်လို့ pure cocoa powder ဒါဈေးနှုန်းအနေနဲ့ကခုနကနော်မတက်တာ cocoa powder ပုံမှာထွက်တယ်မျက်နှာတွေတော့ချစ်ဖို့ကောင်းတယ်ဗျာcocoa powder ဖြစ်ပါတယ်ဒါ3000ကျပ်ကိုကိုတော့လန့်သွားရမ်းချစ်ဖို့ကောင်းဒါ3000ကျပ်ဖြစ်ပါတယ်လို့နော်cocoa powder အပုံလေးဖြစ်ပါတယ်
ပြီးလို့ရှိရင်ဒါလေးကတော့ဦးနိုင်တို့ဂျပန်မှာတဲ့နော်ဒီဟာလေးတောက်လို့ရှိရင်ကိုဗစ်ရောဂါကာဝယ်တယ်တဲ့မာချာတီလို့ခေါ်ပါတယ်နော်အထက်မှာအဲ့ဒီမျိုးဒီလိုစိတ်စိတ်လေးနဲ့ဖြော်လိုက်လို့ရှိရင်မှုမွေးလေးစက်တော့ချင်းတော့မကြိုက်ဘူးထင်ရမယ်တောက်လိုက်တဲ့ခါမှာပန်သူရေကျေးဇူးများတယ်ပါတယ်သမီးရေအဲ့ဒါလေးဟာဈေးနှုန်းနေနေဟာဦးနိုင်တို့1000နဲ့3000ကျပ်ဖြစ်ပါတယ်နော် 20ပါနော် အထောက်20ပါမယ်နော်နောက်ပြီးတော့ coffee က drip coffee မေမျိုးကထုတ်တဲ့ coffee ဦးနဲ့မြန်မာပြဘေဘီကထုတ်တဲ့ coffee တော့မှဈေးမြင့်တယ်ဒါဂျပန်နိုင်ငံဦးနဲ့တင်သွင်းလာတာအဲ့အထုပ်90မှာ3500ကျပ်ပဲပါတယ်အထုပ်90မှာခွဲလို့ခြင်းလဲရတယ်အနှဲငယ်လို့ခြင်းလဲရတယ်အထုပ်90ကို3500ကျပ်ဖြစ်ပါတယ်အထက်မှာဦးနဲ့အစစ်မြင့်ပိုးတက်ပြီးသားပါလာတော့စက်ကူအိတ်ကလေးနဲ့အဲ့ coffee မဟုတ်ပါမယ်ဒါကနှက် coffee ဖြစ်ပါတယ်ဒီလိုလေးဖောက်လိုက်မယ်ဖောက်ပြီး green လေးတွေ gain လေးတွေကိုဒီခွက်လေးတွေမှာအဲ့လိုချိတ်လိုက်မယ်ချိန်ပြီးတဲ့အခါမှာတော့နိုင်တော့ဒါရင်နွေးချက်ချက်စုပြည့်လောင်းထည့်လိုက်မယ်လောင်းထည့်ပြီးတော့မှသူကနှက်ကော်ဖီသဘောမျိုးတော့တာသူ့ကိုဖွင့်ပြီးတော့ရင်နွေးချက်စုထည့်လိုက်ပြီဆိုတော့ねတအိမ်လုံးမွှေးကြိုင်သွားတဲ့ကော်ဖီဖြစ်ပါတယ် drip coffee 3500ကျပ်ဖြစ်ပါတယ်နော်ပြီးတော့ရှင်ဒါကတော့ caffeine တက်ထုတ်ထားတာနော်အသက်အရွယ်ရလာလို့ caffeine တက်နော်ဒီပါရင်ဟို coffee တောက်ရင်ရင်တုံနေပေါ့နော်အဲ့လိုမျိုးရှိတဲ့ပုံကိုများအတွက်ကတော့ဒါ10ထုတ်ပါတယ် drip coffee နှက် coffee ကို12000ကျပ်ဖြစ်ပါတယ်နော်ထိုနည်း၎င်းပါပဲဒါကတော့ပလင်းပေါ့ပလင်းနဲ့နော်ပလင်းနဲ့အမှုတ်ကြီးပဲတည်တတ်ဖြစ်ပါတယ်ဒါcaffeine တက်ထုတ်တာဖြစ်ပါတယ်2000နဲ့1000ကျပ်ဖြစ်ပါတယ်နော်2000 1000ကျပ်ဖြစ်ပါတယ် caffeine တက်ထုတ်ထားတဲ့ coffee ဖြစ်ပါတယ် Japan coffee 2000နဲ့1000ရင်တုံတာတွေဘာတွေလုံးဝမရှိတဲ့ coffee ဖြစ်ပါတယ်2000 1000ကျပ်ပြီးလို့ရှိရင်ဒါကတော့ Let's go နော် intense နည်းနည်းလေးခါမယ်ပြင်းမယ်လုံးဝထိမိကွီးဖြစ်မယ်ဈေးနှုန်းက1000နဲ့2000ကျပ်ဖြစ်ပါတယ်နော် Let's go creamer intense ဖြစ်ပါတယ်နောက်ပြီးလို့ရှိရင်ဒါက Thai မွေးငါအနှစ်ဘူးလေးဖြစ်ပါတယ်ပဇွန်ချက်ချက်ငါချက်ချက်စက်သားချက်လည်းထက်ချက်လို့ရတယ်လို့ Thai မွေးငါချက်ချက်တက်တော်များတော့တဘူးကို3ယောက်စားလို့ရပါတယ်အသေးလေးပေးတာဘူးလည်းမတူရမ်းချစ်ပါတယ်အသေးလေးပေးလို့ချစ်ပါတယ်9000ကျပ်ဖြစ်ပါတယ်နော်မော်ကနာအစေးရောက်ရှိမယ်မော်ကနာအနီအောင်ဘယ်လောက်လဲမော်ကနာဆေးရမော်ကနာအနီအောင်1000ကျပ်ဖြစ်ပါတယ်เนาะဒါအစိမ်းအောင်ဆိုနည်းနည်းလေးပြင်းမယ်အနီအောင်ပုံမှန်ရတာ1000ကျပ်ဖြစ်ပါတယ်เนาะလို့ရှိရင်မော်ကွနာဂိုးမော်ကွနာက1000ချက်တော့เนาะမော်ကွနာဂိုးကတော့ရှာလေသွားမယ်လဲဖြစ်သွားမယ်ကော်ဖီတောက်လိုက်ရเนาะအဲ့ဒါရှာဒန့်စ်ကတော့ဖြစ်ပါတယ်ဒါကတော့1000နဲ့6000ကျပ်ဖြစ်ပါတယ်เนาะဒီဥစ္စာကကော်ဖီအမှုတ်ကြီးပဲပေါ့เนาะ instant coffee ပဲဖြစ်ပါတယ်ဒါအစိမ်းအောင်1000နဲ့9000ကျပ်ဖြစ်ပါတယ်เนาะအထက်မှာနှစ်ထုတ်ပါမယ်เนาะအစိမ်းအောင်1000နဲ့9000ကျပ်နှစ်ထုတ်ပါမယ်အနီအောင်1000နဲ့9000ကျပ်ရွေးထားလားအနီအောင်1000နဲ့9000ကျပ်နှစ်ထုတ်ပါမယ်1000နဲ့9000ကျပ်နှစ်ထုတ်ပါမယ်နောက်ပြီးတော့မှဒါက Nest เนาะ Big Tea Espresso เนาะ9000ကျပ်ဖြစ်ပါတယ်အပူလိုပဲအပူပဲတောက်အေးပဲတောက်လက်ဖက်ရတာဖြစ်ပါတယ်9000ကျပ်ဖြစ်ပါတယ်လက်ဖက်ရတာဖြစ်ပါတယ်9000ကျပ်ဖြစ်ပါတယ်ဒီမဲ့လို့ရှိရင်ဒါက Nescafe Blend and Brew ဒါဈေးလို့ပြောပါအောင် Blend and Brew က28ထုတ်ပါလား29ဒါ28ထုတ်ပါလား9000ကျပ်လုံးဝရိုးရဆက်ဆက်နော်ဗမာစာပါကြီးလုံးဝပါတော့9000ကျပ်တိတိဖြစ်ပါတယ်ပြီးဒါကအထုပ်40ပါလား13000ကျပ်ဖြစ်ပါတယ်အထုပ်40ပါလား13000ကျပ်ဖြစ်ပါတယ်အထုပ်40ပါလား13000ကျပ်ဖြစ်ပါတယ်နမွေးရလိုက်ဒီခါတော့အဖေးရတာဖြစ်တာဟောမပြောဟာအဲ့တော့အသီးမေးမယ်အသီးလေးကဘာအသီးမေးရမလဲဆိုမပြေနဲ့ဘူးနော်အသီးမေးမယ်ဆိုတော့ကပြေနေတယ်အသီးလေးမေးမယ်အသီးလေးအိမ်ထဲမှာဘာအသီးတွေရှိလဲတစ်ချက်ကြည့်လိုက်အောင်မယ်ဘေးဒါလေးမေးလိုက်ဘေးလွယ်တာပဲမေးလိုက်တယ်မယ်ပါလေနော်အဲ့ယူလေမဟုတ်လေမြင်နေနော်မိချာတော့စအဲ့တော့နော်ဒါမေးမယ်ဒါဆိုပါလေအဲ့ဒီဟိုကမှဝယ်စားကြတယ်ကတော့
ရွက်ကလေးနဲ့ပါရွက်လေးတော့ပါတယ်လေ ဟောအဲ့ဒါလေး 哦 ဟုတ် အစိမ်းရောင်လေးလား အဲ့တော့အသီးပေးပြီးအသီးဖြေပါအသီးပေးပြီးအသီးလေးတွေဖြေပါဟုတ်ပြီစပြီအေးအသီးလေးဖြေမယ်အသီးလေးတွေဖြေမယ်အသီးလေးဖြေမယ်ဒီမော်ဒီကို6ခုပို့ပို့ပါရေးရတယ်ဒီမော်ဒီဟုတ်တယ်ဒီမော်ဒီကမှ6ခုပို့ပို့တော့ပါတယ် မြောက်ကိုကြည့်ရမဟုတ်ဘူးနည်းနည်းသေးမဟုတ်သေးဘူးညီမလေးလိုက်ချီခိုးရှိဖို့ကတော့ဗာရေးတာလေနောက်က ဆိုအတင်းကမှအဲ့ဒါလေးကြီးပါလဲမသိနဲ့ အသီးနောက်မှာနံပါတ်လေးကဗာရေးတာညီမလေးရှင်းပြပါဦး ဒီမော်ဒီကိုခွန်စစ်ပို့ပို့ပါတယ် ငါးဥသီးရှိတယ်ဟလားမလေးသူကြီးမှာတော့ဟောပေါ်လာ ခဏကြည့်လောက် မပေါ်မှာမလေးမနဲ့တဲ့ပေါ်နော်မလေးနော်တလုံးလုံးရပါလား အမလေးဟုတ် အိုမာ တယ်နော်ဖြစ်တယ် ဟောမမလို့လားအမေအားဒီဘက်ပါဟောဒီ ဟုတ်လားဟုတ်ပါတယ်ဟုတ် ခဏဟောအုံမကျော်မှန်သွားပါတယ် ဟောမှာ အုံမကျော်မှန်သွားပါတယ်အုံမကျော်လည်းဘယ်လိုသိလဲဆိုချက်ချင်းနော်အုံမကျော်ညီမလေးမှန်သွားပါတယ်အုံမကျော် အဲ့ဒါသူ့မေးလိုက်ပါဒီတော့မှဘာလို့နံပါတ်လေးထည့်တာလဲ ဘေးကနံပါတ်လေးထည့်တဲ့ကိစ္စရှင်းပါအောင်အမကျော်အမသူရေးတယ်နှင်းသီးမှာလည်း68ကိုကိုလေဒီ အဲ့ဒါပြောနေ နော်အုံမကျော်မှန်သွားပါတယ်ဘောက်သီးအုံမကျော်မှန်သွားပါတယ်ဘောက်သီး သူကသေးတယ်တော့ဖတ်ပြီးရေးနေ ညီမလေးမှန်သွားပြီလေဘယ်လိုလဲမထုံမနှမ်းလေးရေးနေတာတော့အုံမကျော်ဟေးတဲ့နော်အုံမကျော်မှန်သွားပါတယ်ဦးနိုင်မေဒီ page ကိုသွားပြီးပါနော် page မှာပြီးရောက်လာရင်ရမှာမဟုတ်ပါဘူးမတ်တအောင်ထည့်တာတဲ့မတ်တအောင်ထည့်တာတဲ့ ဩ မတ်တအောင်ထည့်ရဟလား ဟုတ်လားဩမန်းတက်အောင်ခဏထည့်ရတယ် ကျေးဇူးတင်ပါတယ်ညီမလေးအဲ့လိုရှင်းပြပေးရနော်ကိုကြီးတို့အစားလိုက်ပေးချင်တယ်ကျေးဇူးအထူးပဲတင်ရှိပါတယ်လို့နော်နောက်ခါကျရင်လည်းအခွင့်အခါဆိုအဲ့လိုလေးရှင်းပြပါအောင်လို့အဲ့တော့ဆိုဘယ်လိုရှိပါလဲ အာ 900လား400လား 4ရောက်ရှိပါ4ရောက်ရှိပါ4ရောက်ရှိပါ ကဲနောက်တစ်ခုထပ်မှတ်မယ်နောက်တစ်ခုထပ်ပြီးတော့ခဏနေမေးမယ်နော် ဟုတ်တယ်4ရောက်ရှိပါ4ရောက်ပဲကျန် နော်အခုပေါက်သွားတဲ့၄ယောက်ချက်ကနေပေးနေတာတဲ့အခုပေါက်သွားတဲ့၄ယောက်ကဦးနိုင်မေဒီ page ကိုသွားပါပြီးလို့ရှိရင်အဲ့မှာနော်ဦးနိုင်မေဒီ page ကိုလည်း like and follow လုပ်ပြီးတော့ဝင်လိုက်နော်အဲ့ထဲကိုနော် like and follow လုပ်ပြီးတော့တင်နေဦးတက်လာပြီတင်နေဦးမတ်တင်နေဦးတက်လာပြီခတ်တာလေးမေးပါလုတ်ပြန်ပြီးပန်သူဒွေရာလေးမေးပါခတ်တာလေးမေးပါအတိပဲမေးသူဆိုဒီမှာလဲမပြီးနိုင်မစည်းနိုင်ဒါပေမဲ့ရက်ချစ်ပါတယ်နော် like တွေလည်းအများကြီးအသေးတွေပေးထားတယ်မပတ်ညီမလေးငယ်ငယ်ကျေးဇူးလိုက်တင်ပါတယ်ဒီအစိုးရနာမည်မေးလိုက်အစိုးရနာမည် ဆိုတော့လည်း အစိုးရနာမည်ပြီးမေးမယ်ခဏနေဦးတော့မမေးသေးဘူးခဏမဖေးနဲ့အောင် စားနေချင်မယ် ဒီမှာကနန်းနော်ကနန်းမြို့ကောင်းရတာကနန်းမြို့ကောင်းရတာဘယ်လောက်လဲကနန်းမြို့ကောင်းရတာ6ထုတ်ပါတယ်ဒါ6ထုတ်မလားလို့ ဟုတ်တယ်ဆက် 6တောင်ကျဖြစ်ပါတယ်ကနန်းမြို့ကောင်းရတာအရန်ပိုက်ပါတယ်နော်ခဏနေအောင်လို့ user ဒီမှာလဲဦးနောက်ချောင်းလုတ်ပါလို့တယ်အခုဒီကဦးနောက်ချောင်းလုတ်လဲဒါပဲညံနေသူတို့က ဂျာကြီးဖြည့်ခြင်းလို့ပါ อ๋อအကြာကြီးဖြည့်တယ်လို့โอเคဒီခက်တာလို့ အဲ့ဒါကနန်းလေးလုံး ကနန်းလေးလုံးလောက်လိုက်ရမလားဘုံနောက်ချောင်းငယ်မပေါက်သေးဘူးတဲ့တခါမှအဲ့ဒါဟောက
ဒါလေးကလည်း6000ဖြစ်ပါတယ်ပစုံတော့ခောက်ဆက်ရတာဒီပုံစံတိုင်းပဲလာမယ်နော်လုံးဝထိမိပြီးစိုက်ကြီးအထုပ်ကြီးတော့တစ်ထုပ်2ယောက်လောက်စားလို့ရတယ်နော်ဒါကတော့ပစုံသူကအခုပြသွားတဲ့3ခုတော့စီချက်တွေပဲနော်ဒါကလည်းပစုံစက်တော့ပြရတာစီချက်လုံးဝထိမိပြီးနော်စက်တော့ဒါအရန်စိတ်ကြတယ်နော်ဒါ3မျိုးလို့ project တာ6000ချက်ဖြစ်ပါတယ်ဒါကတော့9ပြည့်ဆိုရတာအထုပ်သေးခါလဲ3000လေးတော့ပါ4တို့ပါတာ3000ချက်ဖြစ်ပါတယ်4တို့ပါတာ3000ချက်ဖြစ်ပါတယ်10တော့ပါတယ်နောက်ပြီးမှဒါ10တို့ပါတာ9000ချက်ဖြစ်ပါတယ်9ပွေ့တီကိုကြာစံရတာ9ပွေ့တီကိုကြာစံရတာ9ပွေ့တီကိုကြာစံရတာဘာသူကကနန်းတော့လောက်ပါနေဟိဟိတဲ့ဒီနေ့သူဖြစ်သွားမယ်သူကြီးပဲပန်သူဒါလေးကတော့ web ခောက်ဆွဲရတာဗုဒ္ဓနဲ့ပတ်သက်တာမေးလိုက်ပါအဲ့နော်ဒါလေးက10တို့ကို9000ကျပ်ဖြစ်ပါတယ်10တို့ကို9000ကျပ်ဖြစ်ပါတယ်ကျတော့9000ကျပ်ဖြစ်ပါတယ်ဒါလေးကလည်းဦးနိုင်တို့မျက်လုံးရတာထိုင်းမိတ်စစ်ဖြစ်ပါတယ်10တို့ကို9000ကျပ်ဖြစ်ပါတယ်နော်ဒါပြီးတော့မှဒါကဘဲချိုရတာ6ထုတ်ပါ4500ကျပ်ဖြစ်ပါတယ်ဒါအရေးတွေဖြစ်သွားတယ်နော်ဘဲချိုရတာအရေးနော်ဟောပန်သူက live ကိုမပြီးစေချင်လို့ပါတဲ့ live ကိုမပြီးစေချင်တာပန်သူတယောက်ပဲရှိတယ်နဲ့တင်တယ်နော်ဒါလေးကတော့ဗာလဲဖတ်ထိုင်းရတာသူပြောတာဒီနေ့မဖတ်ပြောငါပြောမရတော့မမေ့ပါဖတ်ထိုင်းရတာ3500ကျအနှစ်ကလေးလည်းပါတယ်နော်ဒါလေးကနော်ရင်းနှီးပြောပြီးတော့ထည့်ပြီးတော့ကမလိုက်လို့မယ်နော်ဒါကတော့အုံတို့စက်သားရတာဘယ်လောက်လဲ6ထုတ်4500 6ထုတ်4500ကျက်နော်ဒါပြန်လုံး6ထုတ်4500ကျက်ဒါအထုပ်သေးလေးဖြစ်သွား4500ကျက်ဘာတင်းထွက်ပစ္စည်းများမေးပါတယ်မရှိတော့အဲ့လိုဒီလားနောက်သူတို့ဒီဥဒိုင်စာ line page ကသူတို့တစ်နှစ်ပြည့်သွားရင်ဥဒိုင်မေဒီ page ပေါ့နော်ဥဒိုင် page ကမဟုတ်ဥဒိုင်မေဒီ page ကတစ်နှစ်ပြည့်သွားရင်တော့ဥဒိုင်တို့အဲဒီဖုန်းပေတွေတိုင်းပဲဖောက်ပြလိုက်တယ်နော်ဖုန်းပေရောပစ္စည်းတွေရောပေါ့အစားအသောက်ပစ္စည်းတွေရောတစ်နှစ်ပြည့်ဖိမှတ်တယ်နော်အဲ့ဒါလည်းလုပ်ပေးပါဦးမယ်အပျော်ပေါ့โอเคအပျော်ပါပေါ့နောက်ပြီးတော့ဥဒိုင်တို့ barbecue ကင်းတဲ့ set နော် barbecue ကင်းတဲ့ set က auto design time made ဖြစ်ပါတယ်အဲ့ဒါလည်းဈေးနှုန်း8000ကျပ်ပဲဖြစ်ပါသေးတယ်နော်8000ကျပ်နဲ့ဝယ်ယူအားပေးလို့ရပါတယ်ပြီးလို့ရှိရင်ဒါလေးကတော့ဒါပြီးတော့အသားကျိတ်ဆက်အသီးရွက်ကျိတ်ဆက်လုံးဝအမှုတ်ကျိတ်ဆက်မဟုတ်ပါဘူးအဲ့ဒါလည်းအခုချိန်ဈေးနှုန်းက2600ကျပ်ဖြစ်ပါတယ်ဒါအပေါ်ကတော့9000ကျပ်ဖြစ်ပါတယ်နော်အသီးအရွက်ကျိတ်မယ်အသားကျိတ်မယ်လုံးဝအမှုတ်ဖြစ်အောင်လုပ်မယ်အဲ့ဒါကတော့2600ကျပ်ဖြစ်ပါတယ်ဒါကတော့အာလူဖြတ်ဆက်ဖြစ်ပါတယ်အာလူဖြတ်လေးနော်ဥနိုင်တော့ French fry လုပ်မယ်ဆိုအာလူလေးအချောင်းလေးကြော်မယ်ဆိုရင်ဒါလေးဒီဆက်လေးသုံးပြီးလို့ရပါတယ်15000ကျပ်ဖြစ်ပါတယ်နောက်ဒီမှာကဦးနန်တို့ဒီကိုဂိတ်နဲ့ပတ်သက်တဲ့သွားတဲ့စီးရှိမယ်ကိုဂိတ်ရှိမယ်နောက်ပြီးတော့မှဒါလီရှိမယ်နော်အရသာတွေရှိမှာပေါ့နော်ကိုဂိတ်တို့ဒါလီတို့ရှိမယ်အဲ့ဒါတွေကတော့ဈေးနှုန်းအနေနဲ့ကနှစ်ဘူးပါတယ်9000ကျပ်9000ကျပ်ဖြစ်ပါတယ်နော်တပူးကိုအထက်မှာနှစ်ဘူးပါတယ်အထက်မှာနှစ်ဘူးပါတယ်9000ကျပ်ဇကပုံမေးပါတယ်တန်သူကဇကပုံထက်မြက်တကောနဲ့ညီလေးမေးတာ၄ခုမေးပြီးသွားပြီညီမလေးလားညီလေးလားမသိထက်မေးဦးမယ်ခဏဆောင်မေးနော်ညီလေးနော်ဒါတစုံ9000ကျပ်ဒါလီရတာတိုက်မယ်ဆိုရင်ဒါလီမှာနိုင်တော့ဘီသေးရှိမယ်စားရှိမယ်မင်းအရတာရှိမယ်နော်နှစ်ဘူးပါတာကို9000ကျပ်နော်နှစ်ဘူးပါတာ9000ကျပ်အခုဒီကိုဂိတ်ဆိုလို့ရှိရင်လည်းထုံးစံတိုင်းပဲနှစ်ဘူးပါတာ9000ကျပ်ဖြစ်ပါတယ်ကိုဂိတ်တို့ဒါလီတို့က brand ကောင်းတွေဖြစ်တဲ့ကြောင့်မို့အထူးတည်းရှင်းပြစရာမလိုပါဘူးဒါကတော့ Samsung တိုင်းနဲ့ပတ်သက်လာပြီဆိုလို့ရှိရင်လည်း Samsung တိုင်းအဓိကတော့နိုင်တော့သွားကျင်တာတို့သပုံးကျင်တာတို့ပျောက်တယ်ပေါ့နော်အဲ့ဒါဈေးနှုန်းအနေနဲ့က15000ကျပ်ဖြစ်ပါတယ်ဒါတွေကSamsung တိုင်းဖြစ်ပါတယ်ရိုးရာစစ်Samsung တိုင်းတွေဖြစ်ပါတယ်15000ကျပ်ဖြစ်ပါတယ်ပြီးလို့ရှိရင်ဒါနောက်ပြီးလို့ရှိရင် white and white ဒါ white and white ဂျပန်သွားတဲ့ဈေးဖြစ်ပါတယ် white and white ဆိုဖြူပြီးပေါ့ဒါဘယ်လောက်လဲဒါ9000ကျပ်ဖြစ်ပါတယ် white and white အစိုးရမမေးနဲ့တော့ဥနိုင်နဲ့အစိုးရမမေးနဲ့စကားပုံစဉ်းစားလိုက်ဦးစကားပုံဆိုကိုယ်အောင်ဖြည့်ခြင်းဒါမေးလိုက်မယ်ကိုလည်းမသိဘူးအမေးမယ်စကားပုံဆိုတာမေးမယ်မစရကကောင်းလားအဲ့ဒါသိလားစကားပုံ
မှာဟိုကနေပြီးသွားတယ် ဒီအဲ့ဒါလည်း အဲ့ဒီလိုက်တယ် ဒါမဲ့ အာပိုင်းနဲ့ပိတ်လိုက်ဟိုပိုင်းနဲ့ပိတ်လိုက်အဲ့ပြ အင်းပြ ပြပြပြမှာ ဒါလေးခဏနေနော်ဒါပါရှိတယ် ဟိုလေးလည်းကျန် အဲ့ဒါလေးမေးပြီးတော့ရှိရင်နိုင် live လို့သိမ်းမယ်နော်ခဏလေးနော်မေးမယ်ဒါလေးကတော့ဦးနိုင်တို့ရှီရှဲရိုးဆက်ပြားလေးဖြစ်ပါတယ်နော်ရှီရှဲရိုးဆက်ပြားလေးလုံးဝအတုံးသေးသေးလေးထိမွေးတာ 6000ကျပ်ဖြစ်ပါတယ်အတုံးပချီလေးထိမွေးတယ်အမိချာ9မိနစ်တွင်းနဲ့ဖြေလို့မမှန်ရင်လည်းတပြည့်ဟာမေးပါတော့အနောက်မိချာအနောက်နော်ယူဆိုပြီးမှလည်းအနောက် ငါမတောင်ကြောက်မှဖြေသွားတာ ဟုတ်ပါ ဒါက green paste spacing ဒီ spacing ကို spacing အစစ်လေးတွေကိုအချောင်းလေးလောက်ထားတဲ့ဥစ္စာနော်ဒီကောင်က9000နဲ့12ထုတ်ကို9000နဲ့900နော်12ထုတ်ကို9500ကျဖြစ်ပါတယ်ပြီးလို့ရှိရင်ဒါပုံမှန်ရတာဒါတော့ဝါဆာဘီရတာနော်ဝါဆာဘီရတာဒါလေးကလည်း9000နဲ့900ကျဖြစ်ပါတယ်နော်ဒါကပြောင်းမှုရတာနော် grow လေးနဲ့နော် cheese အရတာလည်းပါတယ်9500ကျကာဘီတစိတ်ပဇွန်ရတာ9500ကျဒါပုံမှန်ရတာလေးနော်ငါ12ထုတ်ပါတယ်9500ကျတော့အဲ့ထုံလေးကိုဖောက်လိုက်တာပွေးတယ်ပဇွန်လေးပဇွန်နဲ့လေးကမွေးနေနော်ဒါနောက်ပြီးလို့ရှိရင်ဆိုတော့ပဲစီကိုအစီလိုက်ကလေးလိုချင်တဲ့လူကတော့ဒါပဲအစီလိုက်ကလေးသူကတော့12ထုတ်ပါတယ်သူလည်း9500ကျပဲနော်သူကတော့ဝါဆာဘီရတာဖြစ်သွားတယ် original ရတာပုံသွားလို့နော်ဒါလေးကတော့ခုနကလို့ဗာလဲဒါပါကြီးဂျင်းကြီးလေးအာလူကျော်ဖြစ်ပါတယ်12ထုတ်ပါ9500ကျဖြစ်ပါတယ်12ထုတ်ပါ9500ကျပြီးလို့ရှိရင်ဒါက original အရသာ12ထုတ်ပါ9500ကျ original ရတာ12ထုတ်ပါ9500ကျပြီးလို့ရှိရင်ဘဲဥစားငံရတာ12ထုတ်ပါ9500ကျဘဲဥစားငံရတာ12ထုတ်ပါ9500ကျပြီးလို့ရှိရင်နောက်ပြီးတော့မှဒါလေးကဗာလဲဆိုလို့ရှိရင်ကင်းဖို့ရတာ12ထုတ်ပါနော်9500ကျနည်းနည်းအဆက်ကလေးပါးလေးပုတ်ထားတယ်နော်အဆက်လေးပါးလေးပုတ်ထားပါတယ်နောက်ပြီးတော့ဒါကတော့အထုပ်ကြီးဖြစ်သွားပြီပဇွန်ရတာနော်ပဇွန်လို့ရတာနည်းနည်းအဆက်လေးပါးလေးပါမယ်9000ကျနော်6ထုတ်ပါမယ်9000ကျပြီးလို့ရှိရင်ဒါကင်းဖို့ဆိုတာပြတယ်ကင်းဖို့ရတာနော်6ထုတ်ပါ9000ကျ extra barbecue ရတာ6ထုတ်ပါ9000ကျပြီး original ရတာ6ထုတ်ပါ9000ကျရေညှိရတာ6ထုတ်ပါ9000ကျဘဲဥစားငံရတာ6ထုတ်ပါ9000ကျဖြစ်ပါတယ်နော်ဒီနော်အဲ့ဒါဆိုရင်ဒီနေ့ကျွန်တော်ဥဒိုင်တွေ page မှာရှိတဲ့မုတ်ကလေးတွေမိတ်ဆက်ပေးတာပြီးသွားပါပြီနော်ဥဒိုင်တို့ page မှာရှိတဲ့မုတ်ကလေးတွေမိတ်ဆက်ပေးတာပြီးသွားပါပြီအပိသက်အနေနဲ့ဥဒိုင်တို့ share လေးတွေလုပ်ပေးပါလား group လေးမှာ share လေးလုပ်ပေးပြီးလို့ရှိရင်အသေးလေးတွေပေးပါဦးနော်မန့်လေးတွေလည်းပေးပါဦးစကားလေးလည်းပြောပါဦးအမေးဖြေလေးတွေပြောပြပါဦးလေးစရာလေးလည်းပေးပါဦးအဲ့တော့ဥဒိုင်တို့စကပုံလေးမေးပါမယ်အဲ့စကပုံလေးအခုအဲ့စကပုံလေးကိုဘယ်ချိန်မှာသုံးလဲဆိုတာကတော့ဒီမန့်လေးဖြေတဲ့အခါမှာနည်းနည်းလေးခတ်မဲ့ဖြစ်တဲ့အချိန်မှာအုံးနိုင်ပြောပြရမတ်မူရရဲ့ကျေးဇူးအများကြီးတင်ပါတယ်အသေးလေးပေးတာကျေးဇူးအများကြီးတင်ပါတယ်ဟောအင်ကြီးအစိမ်းလေးနဲ့ကျေးဇူးတင်တယ်ပန်သူလည်းကျေးဇူးတင်တယ်အလွတ်ရနေပန်သူရေနော်အဲ့တော့ဒီပါအောင်အဲ့ဒီစကပုံလေးတွေရေးပါရပြီစပြီစကပုံလေးတွေရေးမယ်အဲ့စကပုံကိုဘယ်လိုအခြေအနေမှာပြောရတယ်အသုံးပြရလဲဆိုတာကတော့တကယ်လို့ခတ်မယ်ဆိုရင် hint သေးပေးပါမယ်အဲ့တော့စကပုံလေးအမှန်ပေးပါခုနကလည်းဒီမှာရှိတဲ့ကြည့်နေတဲ့နော်ပညာရှိပုံကိုကြီးတွေပေါ့နော်။ဘာပြောအတွေ့အကြုံတွေကိုယ့်တည်းလည်းရှိတဲ့လူတွေအများကြီးပါတယ်။အဲ့တော့အဲ့ဒါလေးကဥနိုင်တော့မကြောက်ဘူးတဲ့စကားပုံလေးကြားအောင်လို့နော်။အော်အချိန်ရှိခိုင်လုံးလားဆိုင်တဲ့ပန်သူကလှုပ်ချလိုက်ပြန်ပြီ။နော်အချိန်ရှိခိုင်လုံးလားဆိုင်ကြားရှိမောက်ရက်လဲမိကြမှန်းတယ်ကြားရှိမောက်ရက်လဲချက်ကန်းဆန်အိုးတို့ပန်သူကဟုတ်ပြီနော်။အဲ့တော့တင်းလာနန်းနေတော့စနေကြတယ်ကြားရှိတို့ချက်ကန်းတို့နော်တင်းလာနန်းနေနဲ့စရင်မှတ်နေပါပြီခင်ဗျာ။ရန်သူပြင်မှာဒူးလေးပြင်ဟိုဘလို့မှန်တယ်နော်လေထုံသွားနွားမေးလားဟလားနော်တန်စင်ကြီးကမှန်တယ်နော်အဲ့ဒါလေးတွေရှိတယ်ရှင်းလဲလျှောက်တာပြားလဲဆွဲတာဟိုဘလို့မရှင်းလားရှင်းသားလေးပြီးတော့မှအရေးနေအခက်ချိုးနော်အဲ့ဒါတော့မကောင်းဘူးပေါ့အဲ့စကောင်ကတော့သုံးရမယ့်နေရာသိစင်မပြေဘူးနော်အရေးနေအခက်ချိုးတကိုးပြေမထိုးခွင်းထဟုတ်တယ်ဖက်မြက်တကွန်
ဖြေကြပါအောင်ဖြေကြပါအောင်ဟာကံကိုယုံပြီးစူးပုံမနေနဲ့မှန်တယ် မှန်တယ်ဆိုမှန်တယ်ထင်တယ် ပညာရှိလူမခုံးဖို့စကုံနေရှိတာမှန်တယ်ပြောတာနော်မှန်ဥနိုင်ပြောတာရဲ့မင်းကတော့မမှန်သေးဘူး ကလေးကြမှာလေကောင်းတော့မကြားဘူးပါဘူးရှိလို့လား ခလေး ကလေးကြမှာလေကားထောင်တယ်ရှိပါကန်ဒီမှာချီကလေးတူပါဘူးချီကလေးတူအဲ့ဒါတော့ကြားဘူးရဲ့အဲ့လိုနဲ့သွားစင်တယ်နော် ဒီပါများစကား ဒီပါများစကားရပေမဲ့ရွယ်သူမင်းကလေးလာလာတွေနဲ့စကားမပြောရပါဘူးကွယ်တတတတတတအဲ့မနေအသက်ရှိစွန့်ဆန်တဲ့ချက်ချေးရောမမူရလှုပ်ချလိုက်ပြန်ပြီမမူရလှုပ်ချလိုက်ပြန်ပြီစွန့်ဆန်တဲ့ချက်ချေးရောဟုတ်တယ်တန်စင်ကြီးရပါဗျာကိုင်းပြောပြီးကျွန်းကိုင်းပြီးတဲ့ခွေးဟောင်ရွေးတောင်မရွေးဟာလားရှိလားခွေးဟောင်နဲ့တောင်မရွေးခွေးဟောင်နိုင်ခါကြီးအေးပြက်တယ်အဲ့လိုမျိုးမဟုတ်လားကန်ကန်ကြီးအကျိုးတဲ့ကိုထေကရင်ရွှေနန်းစူရီဖြိုးတဲ့လာတာတော့ဘိုင်းငင်းတဲ့ကန်တော့ကရုံးပေါ်ထိတ်ကွက်မကောင်းကြတာလေနော်ကိုထေကရင်ရွှေနန်း သူပန်းလေးပြောလို့ကြားနေတယ်ခတ်တာလေးလေးဆိုတော့ ဟာလေလူကိုခင်ရင်လွယ်အိတ်ကိုမနိုင်နေတယ်ဟဲ့ကရုံးပေါ်ထိတ်မခုံးမတကောင်ကြောင့်တလီလုံးပုတ် မမှုရရှိတယ် အဲတော့တော်တော်မေးထားတယ်မေးကွာ ။ နော် နောက်လိုက်ကြည့်လိုက်။အမျိုးကပြောတာ အဲရှစ်လုံးကျွန်တော်မေးထားတယ်မေးကွာရှစ်လုံးအင်ဂျင်မိုးကဘာဖြစ်လာလဲမသိဘူးပလဲမောင်းတဲ့ဖာကအစင်ပြောင်ကြီးအမိကြမှာတက်မစိမ့်ရင်ငကင်ပြည့်ဦးနိုင်မေးတာရှစ်လုံးရှိတယ်အချိန်ရှိတဲ့လုံးလိုက်စဲအမုတ်သေးပါဦးညွန့်ညွန့်ရင်အမုတ်သေးဘူးရုပ်တောင်ပြေးခွေးမြောက်လိုက်တယ်အမုတ်သေးဘူးမမူရကြီးအဲ့ဒါတော့ပြတဲ့စကားပုံပဲနော်မုတ်စိတ်ပြားဆွဲတယ်နောက်ဆုံးတစ်လုံးရဲ့ဥစ္စာပြောပြမလား ။တော့စိတ်မရှိတော့။စိတ်မရှိတော့ခဏလေးစောင့်ပါအောင် ဒီကလောင်းတာမှာနန္နာအရေးနေနေခက်ချိုးချိုးအင်ဂျင်မိုးကတန်တန်အေးအချိန်ရှိကြိုင်လုံးလားဆိုင် ။ရှင်းချင်းပေါ့လေ။လူကိုခင်မူကို ပြင်လူကိုမုံးရင်မူကိုတော့ရမ်းမိုက်တယ်နော် ပြောပြရတယ်မမူရ ကျူပေကိုမုံးရလဲစိတ်ငါတယ်ပဲစိတ်မရှိဘူးကျူပေကိုကျူဖို့ပါမကြံကြည်စားတန်ကရံများဤတလောကလုံးနဲ့ငါကြားเสียအကြောင်းကြားเสียအကြောင်းကြောင်းเสียကြွက်အင်ဂျင်မိုးက ဒီကနေပြီလား ဟမ် နေကနေပြီလား မေမေ အော် ဟိုင်မန် ။မင်းတို့ခင်တာ။ အော် ဘာမှ တော့ပြပါပြောပါစီ ဖျားဖျား ကဘာမီးလောင်သားကောင်ချနေထက်မြက်တကောတဲ့ဦးနိုင်ရဲ့စကားပုံလေးကလေနောက်ဆုံးသလုံးကလေလာကနောက်ပြင်လဲတရားမကောင်းသူကမယ်ဦးနိုင်ပြောပြရင်နော်ဦးနိုင်ရဲ့စကားပုံလေးကနော် ။ဟုတ်လား ဟိုနောက်ဆုံးတစ်လုံးကလာနောက်ပြင်လဲပညာရှာပမာသရောင်းစားတယ်ဟုတ်တယ်အင်ဂျင်ဝေး ။ဟုတ်လား ကိုသမိုင်းကိုရေးတယ်ဦးနိုင်ပြောလေကိုဦးနိုင်ပြောတာပဲမှန်းလိုက်တော့လေဦးနိုင်ရဲ့စကားပုံလေးဦးနိုင်မေးထားတဲ့စကားပုံလေးကနောက်ဆုံးတစ်လုံးကလာနောက်ပြင်လဲလာရေးနောက်ပြင်လဲတန်စင်ဤလာရေးနောက်ပြင်လဲ ။ဟော။သိပါလေစားတယ် ဘေးရတယ်တော့မသိစားတရား ။ လူ သိ ဝေး ပြီ လာရေးနောက်ပြင်လဲ ။အရင်ညှိအောင်တော့တဲ့။သူပါရေးလိုက်မှာ မမွေရမလေးဟမ် မသိပြီခုတော့သိပြီ မကွာဦးနိုင်မှာစာရေးထားပြီးသား ရပါ ။ပါရေးထားပြီလား ဟုတ်မလေးဟုတ် ။ပါရေးတာမသိလိုက်ဘူး ကြောင်ကရင်ပြက်ဦးနိုင်ပြောထားတာမှန်မှာလေဘာလို့မှန်လည်းမသိတော့ဘူးဦးနိုင်အနောက်ကပြောထားတာလေအနောက်ဆုံးကမလဲကဲနောက်တစ်လုံးထပ်တိုးပြီမလဲနောက်ဆုံးတစ်လုံးကမလဲ ။မတဆားခုပြောလိုက်ရင်ချင်းသိတယ်။နော် တနေ့တလန်ဗငံပဲ၍မလဲမဟုတ်ဘူးအဲ့မလဲတော့မဟုတ်မလဲတော့မလဲပဲ
အဲ့မလဲတော့မှန်တယ်အရှိကမားတယ်တန်စင်းကတိတော့ဘူးတဲ့ ပြောပါဦးပြောလိုက်ရတယ်ဆိုမှမရ ပြပါဦး အစ အစအခရာအမလေးအဲ့ဒါပြောနေသိပြီပေါ့အစအခရာရမ်းရှင်းတာအဲ့ဒါဆိုအနောက်ကနှလုံးကိုပြောပြထားတယ်မလဲမာယေမလာယေနောက်ပြင်လဲမလဲအဲ့ဒါ လဲ လဲအဲ့ဒါဦးနိုင်ရဲ့မမေရဲ့ဆောင်းမုံဖြစ်ပါတယ်ဦးနိုင်မမေငယ်တဲ့ကဦးနိုင်တို့ပြောခဲ့တော့လေနားထဲမှာဆွဲနေတဲ့ဦးနိုင်ရဲ့မမေရဲ့ခံယူထားတဲ့ဆောင်းမုံကလေးဖြစ်ပါတယ် ပြောစရာကြီးရဲ့ပန်သူက ဘာလို့ပြောစရာကြီးမလဲဖြစ်ပါတယ်မလဲ မလဲရလေတော်တော်များရှိလာမယ်နော် ဘာလဲလေ ဟောကာကြီးခါဝေးတစ်ခုခုပြပြတဲ့ဦးနိုင်အစကားတဲ့ ဟောအစဆုံးပြောပြပါတယ်မဟုတ်ဘူးလားအဲ့ဆိုရုပ်ရှင်ဖွဲ့ဆိုလုပ်မယ်နော် အစလေးပြောလိုက်ပေါ့ဟိုလိုပဲ အစလာရဲ့ကကြီးရဲ့ရုပ်ရှင်ဖွဲ့ဆိုလုပ်မယ်လာရဲ့ကကြီးရဲ့ကဲပြောချလိုက်ပြီအစနှလုံးကလာရဲ့ကကြီးရဲ့ မမေ လာရဲ့ကကြီးရဲ့ပန်းသူရဲ့လာရဲ့ကကြီးရဲ့အရှင်းနှလုံးကလာရဲ့ကကြီးရဲ့နောက်ပိတ်ဆုံးနှလုံးကမရဲ့လာရဲ့ကကြီးရဲ့ ဘာလို့မလဲမလဲဆိုတော့ဘာလုံးကောင်းနဲ့လာတာပဲကြာဘာလုံးကောင်းလာတာမလဲ အမေမဆန်တလုံး3စိတ်နဲ့မလဲတော့ရှိတာနော်ယူမြတ်ပိုင်ကျေးဇူးများတင်ပါတယ်ညီမလေးအဲ့ဒါတော့မဟုတ်ပြန်ဘူးအချက်တလုံးပဲပြောထားရတော့မယ်ဆိုလဲ ပြောပါနဲ့ပြောအဲ့ရက်လုံးလုံး ဘယ်အနောက်က4လုံးပြောလိုက်မှာကျန်တော့မသိဘူး ကြာကြည့်နေ ဟောဒါအမပြော3လုံးပြောလိုက်မယ်လမ်းမလဲနော် အဖြေတိပြီဦးတဲ့နေ အဖေသိပြီဆိုပြောမောင်လေးလားမသိပြောအဖေသိပြီဦးတဲ့တတပြောတာကြီးပြောလေ ညခါလာတာ ညာကာလာတာတာကစားမယ်လားနားမယ်လားဟလား အဲ့ဒါတို့တနေ့ပြကြအဲ့လိုမျိုးလေးရင်ကောင်းတယ်စကားပုံလေးခက်တယ် စံတခွဲတစ်စိမ့်နဲ့မလဲတဲ့ကောင်းလေးတဲ့အဲ့ဒါမဟုတ်သေးဘူးညီလေးကတတလားမသိဘူးအကိုကြီးလားမသိဘူးစံတခွဲတစ်စိမ့်နဲ့မလဲမဟုတ်သေးဘူးအနောက်ဆုံးလေးလုံးအလားမလားနောက်ဆုံးလေးလုံးပြောမယ်အလားမလားအလာမလာအေးမဘူးရမှန်သွားပါပြီမဘူးရမှန်သွားပါပြီခင်ဗျာနေခွက်ကြီးကြလမ်းမလဲမဘူးရ တန်သူကလင်းကိုသူဖရတော့မလဲနဲ့စား မဘူးရမှန်သွားတယ်ကွယ်အောက်မှာနောက်တစ်ယောက်လည်းထပ်မှန်တယ်နော်မဘူးရရသွားပြီ အဲ့ဒါ9ရောက်ပြီပါနော် အဲ့တော့အုံနိုင်ရဲ့မမေကင်ထားတဲ့ဆောင်းမဖြစ်ပါတယ်ဘယ်တော့ခါမှဘဝကိုအရှုံးမပေးပါဘူးနော်ဦးနိုင်တို့လှေတော်တဲ့လူတွေလိုပဲเนาะဦးနိုင်လှေတော်တဲ့တက်မရှိလက်နဲ့တော်မယ်ဆိုတော့စကပုံမျိုးပေါ့เนาะလှေကွက်ကြီးကြံနဲ့အလံလန်းမလဲဘယ်တော့ခါမှကိုလိုချင်တဲ့အရာကိုလိုချင်တဲ့နေရာအထိကိုအမြဲတမ်းလူတွေကသွားရမှာဖြစ်ပါတယ်လို့အဲ့ဒါ active ပဲရပါတယ်လှေကွက်ကြီးကြံအလံမလဲပေါ့เนาะအဲ့တော့ဘဝကိုအရှုံးမပေးပါနဲ့မမူရ you very smart เนาะအရင်တော်ပါတယ်မမူရကြီးသူများတင်ပါတယ်အားလုံးမပြောပြလို့သူကတော်တာเนาะအောင်လေးလုံးထိယူပြောပြလိုက်ရတယ်เนาะမမ်မီချိုမိခါရေပြောပြီးပေါ်တယ်ကျေးဇူးများတင်ပါတယ်နောက်နေ့ကျရင်တွေ့ပါအောင်မယ်အနိုင်မေဟီဒီ page ကလည်းနောက်ဆိုရင်အဲ့ဒီမျိုးလေးလုပ်ပြပါမယ်ဦးနိုင်ကတော့မကြာခဏဆိုလို့မဲလေးဖောက်ပေးနေတော့အားလုံးလည်းသိပါတယ်နော်မမေရေဟိုနေ့ကမေးထားလိုက်ပါတယ်အဲ့ဒါဦးနိုင်တို့ live လေးကိုနားပါမယ်ကြည့်ရှုပေးနေတဲ့တဦးချင်းစီရောနော် live လေးတွေcomment တွေအမျိုးမျိုးရေးပေးတဲ့နော်ဒီခုမေးသမျှလေးတွေကိုစိတ်ရှိလက်ရှိဖြေပေးတဲ့လူတွေရောနော်အသေးလေးတွေပေးတဲ့လူတွေရောနော်အဲ့ဒါအားလုံးနော်နောက်ဝယ်ယူအားပေးနေကြတဲ့မမူရတို့နော်အခုကြည့်နေတဲ့လူတွေမှာပုံမှန်နော် regular customer တွေပေါ့ဦးနိုင် Medi page ကနေပြီးတော့မယိုးနိုင်တော့နော်အစားအစာများကိုနော်အခက်ပေါင်းများစွာအချိန်ဖန်ရည်များစွာဝယ်ယူအားပေးနေတဲ့တူတောက်ချင်းကိုကျေးဇူးထူးပဲတင်ရှိပါတယ်မြန်မာပြည်တနက်တရားဝယ်ယူအားပေးတဲ့သူများကတော့ဦးနိုင်တို့ဟွာကိုငွေကိုတရက်ကြိုလွှဲရမှာဖြစ်ပါတယ် KP banking အကုန်ရရှိပါတယ်နော်ဒီကနေ့ရန်ကုန်မြို့တွင်းဆိုလို့ရှိရင်တော့ cash on delivery ဟွာဖြစ်မှာပဲဦးနိုင်တို့အိမ်ရမှာငွေချေပါအဲ့ဒါအိတ်တော့ပါလားအိတ်သေးဦးလေကိုပိုင်ချင်းရုပ်ရှင်လေးကြည့်မယ်မုံလေးစားမယ်အဲ့ဒါတွေလောက်အောင်မယ်လေအခုကြည့်ရှုပေးတဲ့လူတွေလည်းနားတော့လေဘေးကုန်ပြီလေနော်ဘောတဲ့စကူလောက်ထပ်မေးပါတဲ့နောက်နေ့မေးပါမယ်ပန်သူရေနော်ပန်သူမေးလိုက်ပန်သူလည်းမရသေးဘူးဆိုတော့နော်အဲ့တော့နောက်နေ့မေးပြပါမယ်ပန်သူရေနော်
ကျေးဇူးများတင်ပါတယ်ကိုကျော်ကျော်တို့ရောเนาะပန်သူတို့ရောเนาะအဲ့တော့နိုင်live လေးဦးနားပါမယ်အဲ့တော့အစာစားတိုင်းအာဟာရတက်ပြပါပြီးတော့ဘေးရန်တဲ့ကင်းရှင်းတဲ့အစားအသောက်များကိုရွေးချယ်စားတော့နေပါစေ See you bye bye